အသက်30နှစ်အောက်လူငယ်များရဲ့စကားဝိုင်းအနာတတိထံရောအနေပြန်လဲကြိုဆိုပါရစေ။ကျမတို့အစီအစဉ်တက်ဆက်မဲ့ရန်ကုန်လူငယ်ခွင့်ရဲ့အကြံပေးသစ္စာရှင်းလင်းရေးဖြစ်ပါရစေ။ကျမတို့အနာတတိထံရောဆိုတာမြစည်းမ TV နဲ့ရန်ကုန်လူငယ်ခွင့်ရကနေပူးပေါင်းပြီးတော့လူငယ်တွေရဲ့လက်ရှိအတွေ့အကြုံတွေစိန်ခေါ်ချက်တွေသူတို့ရဲ့အကြံပြုချက်တွေကိုအဓိကအဖြစ်ရွေးကောက်ပွဲနဲ့ဆက်ဆက်ပြီးတော့အမြင်တွေကိုကျမတို့ဒါစုစည်းတင်ဆက်ပေးနေတဲ့ program ဖြစ်ပါတယ်။ကျမတို့ဒီတစ်ပတ်ရွေးကောက်ပွဲဒီတစ်ပတ်ဆွေးနွေးပွဲမှာဆိုရင်တော့အဓိကသတင်းတော်လူငယ်တွေပြောတဲ့ရွေးကောက်ပွဲဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နိုင်ငံမှာ2020ပြည့်နှစ်အထွေထွေရွေးကောက်ပွဲကိုနိုဝင်ဘာလ10ရက်နေ့မှာကျင်းပမယ်လို့ဒါအထွေထွေရွေးကောက်ပွဲနဲ့ဆိုင်ဆက်ဆိုင်နဲ့ဒီပြည်အောင်စုရွေးကောက်ပွဲကော်မရှင်ကအကြေညာပြီးသားဖြစ်ပါတယ်။ဒီရွေးကောက်ပွဲနဲ့အဓိကအားဖြင့်သတင်းမီဒီယာတွေကဆောင်ရွက်နေကြတဲ့လူငယ်တွေဟာဆိုရင်ဒီရွေးကောက်ပွဲရဲ့သတင်းအကြောင်းအရာတွေနောက်ပြည်သူတွေစီရတယ်မဟုတ်ဘဲနဲ့ဒီအာဏာပိုင်တွေအစုဖွဲ့တွေအစိုးရတွေစီရသတင်းတွေကိုလည်းအဓိကဥဆုံးရယူပြီးတော့ပြည်သူတွေစီကိုဒါစီစစ်တင်ဆက်ပေးနေကြတာတော့သတင်းတောက်တွေဖြစ်ကြပါတယ်။ဒီသတင်းတောက်တွေမှာဆိုမတူညီတဲ့အတွေ့အကြုံတွေအမြင်တွေရှိကြမယ်။သူတို့ရဲ့အတွေ့အကြုံတွေကဘာတွေရှိသလဲ2015ခုနှစ်ရွေးကောက်ပွဲတုန်းကအတွေ့အကြုံတွေနဲ့ဒီ2020ရွေးကောက်ပွဲတွေဘာတွေကွာခြားနေမလဲ။သူတို့မှာဘလို့အသိပညာတွေပြည်သူကိုပြောပြဖို့သတင်းစကားတွေရှိနေတယ်လေ။နောက်ဒီသတင်းမီဒီယာလွတ်လပ်ခွင့်ကလည်းတကယ်ကိုအရေးကြီးပါတယ်။ရွေးကောက်ပွဲတစ်ခုမှာသတင်းမီဒီယာလွတ်လပ်ခွင့်မရှိဘဲနဲ့ဒါစစ်မှန်ပြီးတရားမျှတရွေးကောက်ပွဲတစ်ခုကိုသတင်းတင်ဆက်ဖို့ဆိုတာမလွယ်ကူဘူး။ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့သူတို့မှာစိုးရိမ်ချက်တွေဘာတွေရှိနေတယ်လဲဆိုတာကိုကျွန်တော်ရွေးချယ်တင်ဆက်ဖို့အတွက်ကိုဒါသတင်းမီဒီယာအသီးသီးမှာဆောင်ရွက်နေကြတဲ့လူငယ်တွေကိုဖိတ်ခေါ်ထားတယ်။ဒါအပြင်လူငယ်တွေမဟုတ်ဘဲနဲ့ဒီလူငယ်တွေနဲ့ဆက်ဆက်ပြီးဆောင်ရွက်နေတဲ့ပညာရှင်တွေလည်းကျွန်တော်ဒီမှာဖိတ်ခေါ်ပေးထားပါတယ်။သူတို့နဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်။ဟုတ်အားလုံးမင်္ဂလာပါ။ဟုတ်မင်္ဂလာပါခင်ဗျာ ပထမဆုံးအနေနဲ့ဒီအကောကနေစပြီးတော့ကိုယ့်ရဲ့နာမည်ရဲ့နောက်လက်ရှိဘယ်တာဝန်တွေရတူတွေယူထားသလဲဘယ်မှာဆောင်ရွက်နေသလဲဆိုတာမိတ်ဆက်ပြပါအောင်ရှင်ဟုတ်ကဲ့ကျွန်တော်ကညံလင်းထက်ပါကျွန်တော်ကဒီရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့မှာအခြေဆိုင်တဲ့မဲခေါင်သတင်းဌာနရဲ့ဒီထောင်သူလည်းဖြစ်တဲ့တာဝန်ခံအေဒီတာလည်းဖြစ်ပါတယ်။လက်ရှိတော့တာချီလေးမြို့မှာပဲအခြေဆိုင်ပြီးသတင်းတွေကိုကျွန်တော်တို့ထုတ်လုပ်တင်ဆက်နေတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီသတင်းတွေကအခြေဆိုင်ပြီးဆောင်ရွက်နေရတဲ့ဒီသတင်းမီဒီယာဟိုတခုကိုကိုရိုင်းတီထောင်ဖို့ဘလို့အကြံဉာဏ်တွေပေါ်လာခဲ့တယ်လဲဘလို့အကြောင်းအရာကြောင့်မို့တီထောင်ဖြစ်ခဲ့တာလဲဆိုတာလည်းရှင်းပြပေးပါဦး။အဓိကတော့ကျွန်တော်တို့မီဒီယာသမားလို့တော့ဟိုသတင်းသမားပေါ့နော်သတင်းသမားဆိုတဲ့အခါမှာဒီသတင်းဆိုတာဘာလဲဆိုတာရှိရသတင်းတင်ဆက်တဲ့အခါဗမ်းမလိုက်တာတို့ပေါ့နော်ဟိုတချို့ဟိုထိတ်မချမ်းတာတို့အဲ့လိုမျိုးအရာတွေရှိရကျွန်တော်ဝန်ထမ်းအနေနဲ့ဒီသတင်းတိုက်ဒီစီမှာလုပ်တဲ့အခါကျတော့သူတို့ရဲ့မူတွေသူတို့ကိုယ်ပိုင်မူတွေရှိတယ်ပေါ့နော်အဲ့မူတွေမှာကျတော့ဒါကိုကြိုက်တာလည်းမရှိတယ်မကြိုက်တာလည်းရှိတယ်အဲ့တော့ကိုယ်ပိုင်ထောင်နေဆိုတဲ့သဘောကတော့ဟိုကိုကြိုက်တဲ့မူဝါဒအတိုင်းသတင်းကိုလွတ်လွတ်လပ်လပ်နဲ့ပေါ့နော်အဲ့လိုမျိုးဗလိုက်မှုမရှိဘဲနဲ့အဲ့လိုထိန်ချမ်းခြင်းမရှိဘဲလောက်ကင်ခြင်းလို့အဲ့လိုမျိုးကိုပိုင်လုပ်ဖြစ်တာပါဟုတ်ကဲ့ပါဒါငယ်ရွယ်တဲ့အချိန်မှာကလေးကကိုပိုင်သတင်းမီဒီယာကိုတည်ထောင်ထားတဲ့ကိုညာလင်းထက်စီကဘယ်လိုတွေ့ကြုံနေရှိအောင်မလဲကျွန်တော်ဆက်ပြီးမိကုန်နေမိသားမယ်ပေါ့နော်ဟုတ်ကဲ့နောက်ထပ်ကိုထပ်ပြီးမိတ်ဆက်ပြပါအောင်ကိုချင်းမင်းထွန်းဟုတ်ကျွန်တော်ကတော့ချင်းမင်းထွန်းပါဗျာဒီလက်ရှိမြစ်မမီဒီယာမှာတော့အေဒီတာတောင်းဝင်ထမ်းဆောင်နေပါတယ်ဗျာဟုတ်ကဲ့ပါကိုချင်းမင်းထွန်းဆိုရင်ဒါအက်ဒီတာရာထူးကိုရယူထားတဲ့လူငယ်တယောက်လည်းဖြစ်တယ်။အဲတော့သတင်းတင်ဆက်တဲ့အပိုင်းတွေမှာဆိုလဲငင်းချမ်းရင်းနဲ့ဒီဒီလက်ရှိတိုင်းသားတွေအရေးတွေတင်ဆက်ပေးနေတာကျွန်တော်တို့တွေ့ရတယ်ပေါ့။ဆိုတော့ဒီလိုမျိုးအတွေ့အကြုံပေါ့။အက်ဒီတာတယောက်အနေနဲ့ဒီဘွားကိုရွေးချယ်ဖြစ်ခဲ့တာနောက်ဘယ်လိုမျိုးအတွေ့အကြုံတွေရှိနေသလဲ။အက်ဒီတာဆိုတာတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲ။အက်ဒီတာဖြစ်ဖို့ဆိုတာမလွယ်ဘူးလေ။အဆင်းဆင့်တက်ရတာ။ကျွန်တော်သတင်းလောကမှာစပြီးအလုပ်တင်နေတဲ့စလုပ်တယ်ပေါ့စလုပ်မှအစင်းစင်းဒီသတင်းတော့ကနေမှ senior reporter reporter နေမှ editor ဒါဖြစ်တယ် editor ဖြစ်တဲ့ချိန်မှာလဲဒါအထက်ကလေးအများကြီးကြုံပြီးတွေ့ရတယ်ပေါ့ဒီကိုလုံနေရင်ခိုင်နေနဲ့စိတ်သက်ကြရတယ်အများကြီးရှိတယ်အဲအဲ့လိုမျိုးဒါပေမဲ့ကိုစိတ်သက်ကြလို့မရဘူးကိုကကိုအတင်းမှာကိုကကိုဖြည့်စည်းကိုလိုအပ်တဲ့အရာတွေဖြည့်စည်းပြီးမှစူးစားရတာပေါ့စူးစားတဲ့ချိန်မှာဒါသက်ဆိုင်ရာလူကြီးတွေအသိမှတ်ပြုလာတယ်ပြုလာတဲ့နောက်ပိုင်းမှာဟုတ်ကဲ့ပါဒါအချိန်ကာလတစ်ခုအထိအလုပ်တစ်ခုကိုဒီဇိုင်းမမတ်နဲ့ဆောင်ရွက်သွားတဲ့အခါမှာရာထူးခဏတစ်ခုဒါလူငယ်အနေနဲ့ရယူထားခဲ့တာပေါ့နော်ဒီအတွေ့အကြုံတွေကျွန်မဆက်ပြီးတော့အသိစိတ်တွေမေးမြန်းပေးသွားပါဦးမယ်ဟုတ်နောက်ထပ်အမကလည်းမိတ်ဆက်ပေးပါအောင်နောက်ဒီလက်ရှိဘဲအဖွဲ့အစည်းမှာဆောင်ရွက်နေတယ်လေအားလေးပြောပြပေးပါအောင်ရှင့်ကဲမင်္ဂလာပါတင်ဆောင်လို့ခေါ်ပါတယ်ရှင်ဟုတ်ကဲ့ကျွန်မကတော့အခုလက်ရှိပေါ့လေကျွန်မကိုသားပြည်ပြောကျွန်တော်တို့မြန်မာ Women Journalist Society လို့ခေါ်ပါတယ်မြန်မာအမျိုးသမီးတင်ဒင်းသမားများအဖွဲ့ပေါ့နော်အဖွဲ့အမည်ကကျွန်မဒီပြီးခဲ့တဲ့2019 September မှာကျွန်မတို့ကအထွေထွေရွေးကောက်ပွဲပြန်လုပ်တယ်ပေါ့လေပြန်လုပ်ပြီးတော့မှအဲ့မှာကျွန်မ General Secretary နေနဲ့အထွေထွေတွင်းမှုပေါ့လေနော်ရွေးခံရပါတယ်ဆိုတော့
နည်းနည်းလေးလေးအဖွဲ့အစည်းလေးလည်းနည်းနည်းတစ်ခါလေးနည်းနည်းလေးမိတ်ဆက်ပြသေးပေါ့ကျမတို့က2023လောက်မှာလေကအမျိုးသမီးတွေအတွက်အဖွဲ့တစ်ခုလောက်ရှိရင်ကောင်းမယ်ပေါ့နော်အဖွဲ့အမျိုးသမီးတည်င်းတောက်တွေအတွက်ပေါ့လေအဖွဲ့တစ်ခုလောက်ရှိရင်ကောင်းမယ်အဲ့ဒါတော့ကျမတို့ရဲ့အရည်ရွယ်ချက်ကလည်းတချို့လည်းရှိပါတယ်အဲ့ဒါတော့ဗာလဲဆိုတော့ဒီအမျိုးသမီးတည်င်းတောက်တွေဒီကျမခွဲကြမှုရှိပဲနဲ့တန်းသူခွင့်ရရရှိဖို့နောက်အမျိုးသမီးတွေရဲ့ခွင့်ရတွေကိုကာကွယ်ဖို့နဲ့ဒေသမြင့်တင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျမတို့က2023လောက်မှာစပြီးတော့မှ2023လောက်မှာစပြီးစဉ်းစားကြပါတယ်ဆိုတော့ကျမကလည်းဒီကိုဖောင်ဒါတွေထဲမှာစပြီးစဉ်းစားတဲ့ကိုဖောင်ဒါတွေထဲမှာလည်းကျမပါခဲ့ပါတယ်ပါခဲ့ပြီးတော့မှ2016မှာတော့ကျမတို့ကအသင်းဖွဲ့လိုက်ကြတယ်ပေါ့နော်ဖွဲ့ပြီးတဲ့အချိန်မှာတော့ကျမကအဲ့မှာထဲထဲဝင်ဝင်ပြန်မပါနိုင်ခဲ့တဲ့အမျိုးဖြစ်သွားတယ်နောက်ထပ် term တစ်ခုဖြစ်တဲ့2019မှာကျမတို့ရွေးကောက်ပွဲပြန်လုပ်ပြီးပြန်ယူရတယ်ပေါ့လေအဲ့မှာတော့ကျမကပြန်ပြီးတော့မှဟိုအထွေထွေမှုတွေနဲ့ပြန်ပြီးတော့မှရွေးချိတ်ခံရတယ်ပေါ့နော်ဆိုတော့ဒါကျမတို့အဲကျမရဲ့ဒီ volunteer လုပ်နေတဲ့အနေအထားဖြစ်ပါတယ်ပေါ့နော်ဟို professionally ကတော့ကျမလုပ်နေတာတော့ကျမ3 meter လောက်ကမှကျမအညာကြီးလုပ်ခဲ့ပေါ့လေနေ့အကြာကြီးလုပ်ခဲ့အခုချက်ချင်းလည်းလုပ်နေသေးပါပဲဟို10 minutes လောက်တော့ရှိပေါ့နော်ကျမလုပ်ခဲ့13 minutes 14 minutes လောက်ရှိလုပ်ခဲ့အခုကတော့ကျမ media development လုပ်တဲ့ interview ဆိုတဲ့အဖွဲ့အစည်းမှာကျမ trainer manager အနေနဲ့အလုပ်လုပ်ပါတယ်ဟုတ်ဟုတ်ကဲ့ပါမဟုတ်ကဲ့ရပါတယ်ရှင်ကျေးဇူးပါဆိုတော့ဒါသတင်းမီဒီယာလောကမှာနှစ်နဲ့ချီတော့စေစုနေတစုစာကြော်ပြီးတော့ဒါစောင့်ရနေကြတဲ့အတွေ့အကြုံရှိတဲ့လူငယ်တို့ကျွန်တော်ဖိတ်ခေါ်ထားတာဖြစ်တယ်ပေါ့နော်ဆိုတော့အမအကိုဆက်ပြီးတော့မေးဦးမှာဒီအမျိုးသမီးတွေအမျိုးသမီး journalist တွေဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာရှိရတယ်ဒါပေမဲ့ဥယျာဉ်အားဖြင့်အင်အားတက်ဆိုရင်တော့ဖြည်းဖြည်းနဲ့ပုံများလာပြီပေါ့နော်ဒီအမျိုးသမီး journalist တွေအတွက်လည်းအစုဖွဲ့တွေဖွဲ့တယ်လို့သတင်းတောက်တွေအတွက်ဘယ်လိုအစုဖွဲ့တွေပြည်ပမှာရှိနေတယ်လဲဒီသဘောတဘာဝဘယ်လိုတွေရှိတယ်လဲကျွန်တော်ပြည်သူတွေကိုအသိပညာပေးပါအောင်ရှင်ဟုတ်โอเคဆိုတော့ဟို journalist အစုအဖွဲ့ရှိပါတယ်ရှိရဲဆိုတော့ဟိုအားလုံးကဟိုတိနေမှာတော့ press council ပေါ့လीเนาะမြန်မာ media council ပေါ့နော် media council ကတော့ရှိနေတယ်အစိုးရကိုယ်တိုင်လည်းဟိုအသီးမှန်ပြုတယ်လို့ပြောအောင်လားအဲ့လိုမျိုးအဖွဲ့အစည်းဖြစ်ပါတယ်ပြီးတော့သမ္မတရှေ့မှာအကြံချိန်ပြောပါတော့เนาะအဲ့လိုမျိုးရှိပါတယ်အဲ့တော့ဒီသတင်း media အဖွဲ့လေးလည်းရှိအဲ့အဖွဲ့ကလည်းဟိုပါနေတဲ့လူတွေလည်းရှိပါတယ်ပါနေပြီးတော့ပေါ့နော်ဒီသတင်းမီဒီယာအဖွဲ့တွေကကိုစားကြည့်ပြီးသွားရောက်နေတဲ့လူတွေလည်းရှိပါတယ်ခုမှဆိုပါတော့annual guest အနေနဲ့ဆိုရင်ကျွန်မဆိုရင်ပါဝင်မှုရှိရပါလို့ဆိုတော့ကျွန်မကမပါဝင်ရသေးဘူးပေါ့လေနော်ကောင်စီတက်မှာကျွန်မထည့်ဝင်တော့ရောက်နေတယ်ဒါပေမဲ့ပါဝင်မှုအနေထားတစ်ခုတော့ရှိနေရပေါ့နော် process တွေမှာရှိနေရဆိုတော့ဟာမျိုးရှိနောက်ထပ်အဖွဲ့တွေလည်းရှိပါသေးတယ်ဥပမာ MGN ဆိုပါတော့မြန်မာ journalist network လို့ခေါ်ပါတယ်အဲဆိုလို့ရှိရင်လည်းသူကဒီကာပါပေါ့လေတနိုင်ငံလုံးတိုင်းတာနဲ့ကာပါလုပ်တဲ့အဖွဲ့ဖြစ်ပါတယ်ဟိုအဲ့ဒီမှာဆိုရင်လည်းဟိုလွတ်လပ်တဲ့အဖွဲ့အစည်းအနေနဲ့ကျမတို့အမျိုးသမီးတိုင်းရင်းသမားများအဖွဲ့လို့ပါပဲလွတ်တဲ့အဖွဲ့အစည်းအနေနဲ့ဆောင်ရွက်တဲ့အဖွဲ့အစည်းနောက်တစ်ခုပေါ့လေနောက်တစ်ခုဖြစ်ပါတယ်ဥမာဟိုကျမကဒီ annual guest မှာမ join ခဲ့ပါ NGM မှာကျမ executive EC အနေနဲ့ကျမပေါ့လေဒီ committee ဝင်အနေနဲ့ကျမလုပ်ခဲ့ပါသေးတယ်ဒီဘက်လုပ်ပြီးရဲ့အချိန်ကြတော့မှကျမတို့ကဟိုနှစ်ခုဆိုရင်မလုပ်နိုင်ဘူးဆိုပြီးတော့မှပြန်ပြီးတော့ဒီဘက်ကိုပို့ပေါ့ဒီပြည်ပပေါ့ဒီအဆိုင်ရပေါ့နော်အဲဆိုတော့နောက်တစ်ခု MJA ဆိုတာလည်းရှိပါတယ်မြန်မာသတင်းစာဆရာများအသင်းပေါ့နော်အသင်းဆိုင်ရှိရဲ့နောက် junior ပေါ့လေအဲတမကဆိုပြီးတော့မှဒီမြန်မာ journalist junior ဆိုပြီးတမကဆိုပြီးတော့မှလည်းရှိသေးတယ်နောက် data ဆိုင်ရာပေါ့လေ data ဆိုင်ရာဟိုသတင်းတော့အဖွဲ့လေးလည်းရှိပါတယ်ဥမာရှမ်းပြည်တောင်ပိုင်းကွန်ရက်လိုဟာမျိုးရှိနိုင်တယ်အဲနောက်ပြီးတော့ရခိုင်သတင်းသမားများအဖွဲ့လိုဟာမျိုးရှိနိုင်တယ်ကျွန်တော်နာမည်ရအတိအကျတော့မှန်တယ်မှန်မယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးအစုအဖွဲ့လေးရှိရဲဥမာတောင်ပိုင်းပေါ့နော်တောင်ပိုင်းဆိုရင်စောက်တဲ့မြန်မာ channel network လို့ခေါ်တယ်ဒီတောင်ပိုင်းမှာရှိတော့မော်ကရင်တင်းနိုင်ပေါ့နော်အဲ့ဖွဲ့ကိုစုထားတဲ့အဖွဲ့ပေါ့နော်ဆိုတော့အဲ့ဒီခါအကောင်လုံးကတော့ဥမာ active ဖြစ်နေတော့ channel များပေါ့နော် channel တွေသတင်းကာဗာယူနေတော့သူတွေနောက်တစ်ခါလေးမှာကျမတို့ကကိုယ်တိုင်သတင်းတော့ကာဗာမလုပ်ဘူးဒါပေမဲ့ media အဖွဲ့အစည်းတွေနဲ့ဆက်ဆက်ပြီးတော့မှ media ဖွင့်ပြရေးလုပ်နေတဲ့သူတွေအဲ့လိုမျိုးကအများဆုံးပါဝင်ထားပါတယ်။အဲပြီးတော့ဘာလုပ်ကြတယ်လဲပေါ့။ဘာလုပ်ကြလဲဆိုရင်ကျမတို့ကဘလို့ပဲအဖွဲ့တွေဖွင့်ထားပါသေးတယ်။ကျမတို့ကမီဒီယာလွတ်လပ်ခွင့်လောကမျိုးမှာအဓိကဟိုအတန်ထွက်ကြရပေါ့နော်။မီဒီယာလွတ်လပ်ခွင့်လောကမျိုးမှာအဓိကအတန်ထွက်ပြောင်းမှာပြောကြတယ်။အဲ့ခါကျရင်လည်းခါကျရင်ကျမတို့ကဟိုမီဒီယာအဖွဲ့တွေလည်းပြောအောင်မဟုတ်ဘူး။မီဒီယာလွတ်လပ်ခွင့်အတွက်လုပ်နေတော့အခြားသော civil society တွေလည်းရှိပါတယ်နော်။ဟိုအစုရောအဖွဲ့အစည်းတွေလည်းရှိပါတယ်။အာမီဒီယာမဟုတ်ဘူး။ဒါပေမဲ့မီဒီယာလွတ်လပ်ခွင့်အတွက်အလုပ်လုပ်နေတာတော့အဖွဲ့အစည်း။အဲ့လိုအဖွဲ့အစည်းတွေနဲ့ကျမတို့ပေါင်းပြီးတော့ဒီအဖွဲ့အားလုံးပေါင်းပြီးတော့အလုပ်လုပ်တာမျိုးရှိရဲ့။အဓိကတော့သတင်းသမားတွေမီဒီယာလွတ်လပ်ခွင့်လောကမျိုးတွေနောက် capacity building လောကမျိုးတွေအဓိကလုပ်ကြပါဟုတ်ကဲ့ပါကျေးဇူးပါဆိုအခုဆိုရင်ကျမတို့ဒါဒီကျမတို့ဖိတ်ခေါ်ထားတဲ့လူငယ်တွေဒါသတင်းတောက်တွေရဲ့အာသူတို့ရဲ့ဘဝဖြတ်သန်းမှုကိုနားထောင်ခဲ့ရတာသူတို့ပါဝင်ပတ်သက်နေတဲ့အစုအဖွဲ့တွေအကြောင်းသိခဲ့ရတာဖြစ်ပါတယ်ဆိုတော့သတင်းမီဒီယာဖွံ့ဖြိုးရေးအတွက်လုပ်နေတဲ့လူငယ်တယောက်လူငယ်တွေပါသလိုကိုပိုင်မီဒီယာထောင်ထားတာနောက်သတင်းမီဒီယာတိုက်ကြီးမှာပါဝင်ပြီးတော့ editor အနေနဲ့တာဝန်ယူထားတဲ့လူငယ်တွေစီအတွေ့အကြုံတွေကျမတို့ဆက်လက်ပြီးမေးမြန်းသွားပါဦးမယ်
ချဲ့ထားတဲ့ဒီလူငယ်သတင်းတောက်တွေသတင်းမီဒီယာဖွံ့ဖြိုးရေးဆောင်ရွက်နေတဲ့သူတွေစီရွေးကောက်ပွဲအတွေ့အကြုံတွေမေးမြန်းသွားပါမယ်။အရင်ဆုံးအနေနဲ့ကိုညာလင်းထညာလင်းကိုမေးချင်တယ်ပေါ့နော်။အဓိကအဖြစ်ဒီကိုရန်ကလည်းလူငယ်တယောက်ဖြစ်တယ်ညီမနိုင်ငံမှာနေထိုင်ပြီးတော့သတင်းမီဒီယာအတွက်ဆောင်ရွက်နေရတဲ့ journalist အနေနဲ့လည်းဆောင်ရွက်နေတဲ့အခါမှာဒီရွေးကောက်ပွဲဆိုတဲ့အပေါ်မှာဘယ်လိုခံစားချက်ရှိလဲ။ကိုတယောက်တည်းအနေနဲ့ပြီးရင်ဒီ2015တုန်းကလည်းရွေးကောက်ပွဲကိုဒါကိုရန်လည်းမေးပေးခဲ့ရလိမ့်မယ်။ဒီအဲ့လိုမျိုးအတွေ့အကြုံတွေပေါ့နော်။အဲ့တော့ဘယ်လိုသတင်းတွေကို cover လုပ်ခဲ့တယ်လဲ။ပြန်ပြောင်းအမှတ်ရစရာဘာတွေရှိတယ်လဲ။အဲ့ဒါလေးညောင်ပြေးပါဦး။ဟုတ်ကဲ့ဟိုပထမဆုံးပြောရမယ်ဆိုရင်တော့ကျွန်တော်ဒီရွေးကောက်ပွဲပေါ့ခံဟိုခံစားရတာပေါ့နော်အဲတကယ်တကယ်ကြောင့်ရွေးကောက်ပွဲဆိုတာကျွန်တော်တို့ဟိုဒီပြည်သူတာမန်ပြည်သူတွေအတွက်တကယ်ဟိုကြီးမားတဲ့အခွင့်အရေးတစ်ခုပဲဟိုကြီးမားတဲ့အခွင့်အရေးဒါဒီမိုကရေစီနိုင်ငံတွေမှာမှရနိုင်တဲ့အခွင့်အရေးတစ်ခုပေါ့နော်အဲ့တော့ဒီဟာကျွန်တော်တို့ပေးလိုက်တဲ့မဲဟာဒါကျွန်တော်တို့ပြန်အုပ်ချုပ်မဲ့လူအစိုးရဖွဲ့နိုင်တဲ့ဒီနိုင်ငံတစ်ခုရဲ့အကောင်အဆိုးပေါ့နော်အဲ့ဒီအထိကိုဆုံးဖြတ်သွားနိုင်တဲ့အတွက်ဒါဟာအရေးကြီးတယ်မဲပေးတာတကယ်ဟိုအရေးကြီးတယ်တည်တည်ချာချာစဉ်းစားဖို့လည်းလိုတယ်လို့ကျွန်တော်အမြင်နဲ့ပေါ့ဒါပေမဲ့အဲဒီတစ်ခေါက်ရွေးကောက်ပွဲကတော့2020ကတော့ကျွန်တော်စိတ်ထင်အခုချိန်အထိပေါ့နော်ဟိုနည်းနည်းလေးတော့အရှိမလဲကိုဗစ်ကတကယ်ကိုကြီးကြီးမားမားရိုက်ခတ်ထားတဲ့အခါကျတော့ဟိုအရင်ရွေးကောက်ပွဲလောက်ကိုလူတွေရဲ့စိတ်ပါဝင်စားမှုသိမရှိဘူးလို့ထင်တယ်ဒါကတစ်ချက်ပေါ့နောက်တစ်ချက်ကအခုဘယ်လိုမြင်နေရလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာ2015ရွေးကောက်ပွဲတကယ်ကိုအင်းနဲ့အားနဲ့လူတွေကတော်တော်လေးကိုတက်ကြွတယ်အဲ့ဒါလေကျွန်တော်ကဘယ်လိုမြင်လဲဆိုတော့သူတို့ကဘာဖြစ်လို့တက်ကြွလဲဆိုတော့ကျွန်တော်တို့ဒီနှစ်ပေါင်းများစွာပေါ့နော်ကျွန်တော်တို့ဒီလိုမျိုးဟိုစစ်တပ်အဲ့လိုမျိုးအရာထွက်လာတဲ့လူတွေဒါတွေအုပ်ချုပ်လာတာဟောသူတို့ကအပြောင်းလဲလှုပ်ချင်တယ်အပြောင်းလဲလှုပ်ချင်တော့အဲ့တော့သူတို့ရွေးကောက်ပွဲအနေနဲ့သူတို့ဟိုမဲပေးခဲ့တာမဟုတ်သူတို့ရဲ့မသိစိတ်ထဲမှာဒါဟိုတော်လိုင်းကြီးတစ်ခုလှုပ်တယ်လို့သူတို့လှုပ်ခဲ့ကြပုံရတယ်အဲ့တော့နောက်ပိုင်းရွေးကောက်ပွဲတွေမှာတိတ်ပြီးတော့သိဝင်သားကြတာသိပြီးမတွေ့ရဘူးပေါ့နော်ဒီဈာပြည့်ရွေးဈာပြည့်ရွေးကောက်ပွဲတွေမှာဟုတ်ကဲ့အဲ့လိုလေမြင်ရတယ်ပေါ့ဒါအတွက်ကျွန်တော်ရွေးကောက်ပွဲပေါ့လက်ရှိမြင်နေအမြင်ပေါ့နော်ဒါပေမဲ့ကျွန်တော်ကိုယ်ပိုင်အဆုံးဖြတ်ချက်ယူဆကျွန်တော်ပတ်ဝန်းကျင်ကိုလည်းကျွန်တော်အမြဲတမ်းပြောတာတော့ကျွန်တော်ရွေးကောက်ပွဲအတွက်မဲပေးဖို့လိုလဲလိုတယ်ကျွန်တော်တို့တည်တည်ချာချာလည်းစဉ်းစားဖို့လိုတယ်ပေးဖို့ပေါ့နော်အဲကိုပေးလိုက်တဲ့မဲတခုကတကယ်ကိုအပြောင်းလဲတခုဖြစ်သွားနိုင်တဲ့လောက်အထီးလဲဒါဆိုရင်အဆရှိနေတယ်ပေါ့နော်ဟုတ်ပါဝါရှိနေတာဆိုတော့လေဟုတ်ကဲ့2015တုန်းကတော့ဘယ်လိုမျိုးပဲနေရာမှာရောက်နေခဲ့တယ်2015တုန်းကကျွန်တော်ကအဲ့တုန်းကတော့ဒီဂျာနယ်မှာလုပ်နေတာရန်ကုန်ကဂျာနယ်တိုက်တစ်ခုမှာလုပ်နေတယ်ကျွန်တော်ကာဘာဘောနော်ဒီသတင်းရယူဝေးရတဲ့နေရာကပဲခူးပေါ့ကျွန်တော်ပဲခူးကကျွန်တော်ရဲ့မွေးရစာတီလည်းဖြစ်တယ်ပဲခူးမျိုးပေါ့အဲ့တော့အဲ့တုန်းကလည်းဒီလိုပဲပေါ့ညာပဲခူးရောက်တာကျွန်တော်ညာ12နာရီလောက်မှရောက်တယ်အိမ်မှာပဲအိတ်တယ်ပေါ့အိမ်မှာအိတ်ပြီးတော့ကျွန်တော်စိတ်ထဲတော့ဟိုလူတွေကမဲတော့လာပေးလိမ့်မယ်ဒါပေမဲ့ဟိုအဲ့လောက်ကြီးလို့မထင်ဘူးဒါပေမဲ့ကျွန်တော်မနေ့၄နာရီလောက်ကြာဆူဆူညံအတန်ကြီးကြားရတဲ့ခါကျတော့ကျွန်တော်နိုးလာတယ်နိုးလာတော့ဟိုအိမ်ကလူတွေလည်းထားပြီပေါ့နော်အဲ့ချိန်မှာကြည့်လိုက်တော့ကျွန်တော်တို့ဟိုအဲ့ရွေးကောက်ပွဲမဲယုံကျွန်တော်နဲ့အနည်းဆုံးရွေးကောက်ပွဲမဲယုံကကြောင်းပေါ့အထက်က6ဆိုတဲ့ကြောင်းအဲ့ကြောင်းနဲ့ကျွန်တော်တို့အိမ်ရှိနေရတမတ်တိုင်လောက်ကားတမတ်တိုင်လောက်ရှိတယ်ဒါပေမဲ့အိမ်ရှိအထိလူတန်းနေရောင်းနေရောင်းနေပြီဟာကြောင်းကျွန်တော်အိုးပေါ့တော်တော်လူတွေရဲ့အဲဒီအာရုံကတော်တော်လေးဟွာဖြစ်တယ်ပေါ့အားနဲ့ကျွန်တော်ထပြီးတော့ဆိုင်ငယ်နဲ့ရှောက်ပြီးတော့ကြီးကြီးတော့အဲ့နေရာတစ်ခုတည်းမဟုတ်ဘူးမြို့ရဲ့မဲယုံနိုင်ဒီပါမှာအဲ့လိုဖြစ်နေအဲ့လိုဖြစ်နေပြီဆိုတော့အဲ့ဒါအရန်ဟွာဖြစ်တာပေါ့ဒါပေမဲ့အဲ့ချိန်မှာတော့ဟိုရရကူရတာနည်းနည်းတော့အခက်ခဲရှိတယ်။မှောင်နေသေးတဲ့အချိန်မှာအဲ့ဒါနဲ့ကျွန်တော်ဒီလိုပဲရှောက်ပြီးတော့သွားတယ်။သွားရင်လည်းမနေ့6နာရီလောက်ရောက်တဲ့အချိန်မှာကျတော့ကျွန်တော်အဲ့လိုကြောင်တစ်ကြောင်ရှိရမဲယုံမှာကျွန်တော်ရက်နေလိုက်တယ်။ပြန်ထွက်လာတဲ့လူတွေကိုကျွန်တော်မေးတယ်။လွတ်လွတ်လပ်လပ်ပေးခွင့်ရလားပေါ့နော်။အဲ့ဒီကလွတ်လွတ်လပ်ပေးခွင့်ရလား။ဘာတွေကြည့်ပြီးတော့ရွေးချယ်ကြလဲ။အကောင်တော့က၄-၅ယောက်လောက်မေးတယ်။အကောင်တော့ကလွတ်လွတ်လပ်ရွေးခွင့်ရတယ်ဆိုတော့အတန်ထွက်တယ်ပေါ့နော်။အဲ့ပြီးတော့အိတ်မနက်ပိုင်းအဲ့လိုပဲတမျိုးလုံးကိုကျွန်တော်ရှောက်သွားကြည့်တယ်မျိုးပေါ် area ပေါ့နော်တမျိုးလုံးရှောက်သွားတဲ့နောက်ပါတီတွေနဲ့ချိတ်ဆက်တဲ့ဘာအတန်ကြားလဲဘယ်နေရာဘာထူးလဲပေါ့အဲ့ဒါနဲ့အဲတနေရာရောက်တော့မျိုးအစွန်အားနေနဲ့ကြားတဲ့ရက်ကွက်ပေါ့နော်လူကြီးတွေလည်းထူးတတ်တယ်အဲ့မှာကျတော့သူကဘာဖြစ်လဲဆိုတော့ဟိုမနေ့10နာရီလောက်မှအမှဘကိုးတိုင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကလာပြီးတော့စစ်တဲ့အချိန်နဲ့ကြုံအဲ့မှာလူတွေရဲ့စိုးရိမ်စရာကဘာလဲဆိုတော့သူစိတ်တဲ့ညနေအဲ့သူတို့တတ်မှတ်လိုက်တဲ့အချိန်ပေါ့နော်အဲ့အချိန်ကြလို့ရှိရင်သူတို့မဲမပေးရမှာဆိုရင်ဒီလူတန်းကြီးကလည်းဟုတ်နိုင်တယ်မဲပေးလို့မရဘူးအဲ့တော့သူတို့ကဟိုကျွန်တော်လည်းတရင်တော့ဆိုတော့မေးတယ်ပေါ့နော်ကျွန်တော်တို့မဲပေးလို့မရရင်ဘယ်လိုလုပ်မလဲပေါ့ဝင်လို့မရရင်ဆိုတော့အဲ့ဒါနဲ့ကျွန်တော်လည်းကော်မရှင်ဥက္ကဋ္ဌကိုတခါလည်းမေးလိုက်တယ်အဲ့ဒီပြည်သူတွေကဒါစိုးရိမ်တာရှိတယ်အဲ့ဒီပုံမှာဟိုဘယ်လိုဘလို့ဘလို့စဉ်းစားထားလဲဘလို့ဆောင်ရွက်ဖို့စီစဉ်ထားလဲဆိုတော့ तू ကမဟုတ်ဘူးတဲ့မဲယုံပရဝင်တတ်မှတ်ထားတယ်ပေါ့နော်မဲယုံပရဝင်နဲ့ကိုရောက်နေတဲ့လူမှန်သမျှအဲပိတ်သွားရင်လေအဲ့တကားသာပိတ်လိုက်မှာအချင်းစီသွားရင်ဒါပေမဲ့ तू အဲ့လူတွေမကုန်မချင်းမဲပေးခွင့်ရှိတယ်ပေါ့အဲ2015မှာအဲ့တော့အနေနဲ့အားနေတာတခုကအခုလိုဟိုလူမှုကွန်ရက်ကမဖွင့်ပြသေးဘူးနောက်ပြီးတော့ဟိုဆက်သွယ်ရေးကွန်ရက်တွေအဲ့လောက်အာမကောင်းအဲ့တော့ဟိုကျွန်တော်တို့
ဂျာနယ်တွေပဲရှိသေးတယ်ရုပ်သံလိုင်းတွေကလည်းအလောက်မဟုတ်သေးဘူးမဟုတ်သေးတဲ့ခါကျတော့ကျွန်တော်ဘာလုပ်လဲဆိုတော့အဲ့ဒါကိုသတင်းဌာနကိုကျွန်တော်မပို့တော့ပဲကျွန်တော် Facebook ကနေပဲကျွန်တော်ပြန်တင်တယ်ပေါ့အဲ့ချိန်မှာလေလူတွေကတော်တော်စိတ်ဝင်စားမှုများတယ်ပုံမှန်ဆိုလို့ရှိရင်ကို personal လောက်ပဲသုံးမိမယ်သတင်းကြတော့ why me share ကြပြောကြပေါ့နော်အဲ့အိမ်မှာအားရစရာကောင်းတာအလိုတက်တက်ကြွကြွလူတွေအရန်တက်တက်ကြွဖြစ်နေတာအဲ့ဒါတကယ်အမှတ်ရတဲ့အတခုပဲတဲ့လာမဲ့ဟာမှာအဲ့လိုဖြစ်အောင်မလားတောင်းမှစဉ်းစားမိတယ်ပေါ့ဟုတ်တယ်ပါကျွန်တော်တို့ဆိုလဲဒီရွေးကောက်ပွဲမှာအာဝင်ပြီးတော့အာတမဲကိုစောင့်ကြည့်လေ့လာတဲ့လုပ်ငန်းတွေလုပ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့တုန်းကလည်းတကယ်ကိုအာတကယ်ယုံပြည့်ရှန်နော်လူတွေဝိုင်းပြီးတော့အာမဲပေးဖို့စူးစမ်းကြတာတကယ်အားတက်ဖွယ်ရအဲ့တုန်းကတွေ့ဟုတ်တယ်အတွေ့အကြုံလေးညှဝေဖွယ်ရချီးစွတ်ကြပါတယ်ဟုတ်ကိုချင်းမင်းထွန်းရဲ့အတွေ့အကြုံလေးနားထောင်ချင်ပါတယ်လို့အဲ့တုန်းကတော့ကိုကိုရိုင်းကဒီအာရန်ကုန်မှာပဲလားဗမာရှိလဲပဲအစုဖွဲ့နဲ့အလုပ်လုပ်နေခဲ့ရတယ်လေပေါ့နော်အားလေးပြန်ပြောင်းပြောပြပါအောင်အတွေ့အကြုံလေးဟုတ်ကောက်ကွယ်တော့ရန်ကုန်မီဒီယာဂရုမှာကျွန်တော်လုပ်နေတာ။အဲ့တော့ပေါ့လေ။အဲ့တော့ကျွန်တော်ကြားတဲ့မဲဆန်ကနေကျွန်တော်သွားတောင်းနေယူရတဲ့ဟာကဘာလဲဆိုတော့ဥတ္တမရာဥညံကုန်းနဲ့ဘိုးတိုင်းဝန်ကြီးချုပ်ဥညံကုန်းရဲ့မဲဆန်။ဟုတ်။အားကြီးခိုင်နေမှာ။အဲ့ဒီတိတိကျဲနေအောင်ရောက်ကြ။ဟုတ်ကဲ့ပါ။ဟုတ်ကဲ့။အဲ့ဒီမှာသွားတဲ့အချိန်မှာကျွန်တော်တို့သူ့ဘဲချင်းလာပြီးတော့မဲထည့်မယ်ဆိုတာကိုအဓိကထားစောင့်ကြည့်ရတာပေါ့လေ။ဟုတ်ကဲ့။ဒီကဘာလို့ဒါဘေးချင်းထဲလို့ထဲမှာလည်းမသိဘူးမနေ့အစိုးရထဲနဲ့ထဲညနေပါထဲနဲ့ထဲနေ့လည်းထဲနဲ့ထဲပေါ့လေအဲ့လိုမျိုးစောင့်ကြည့်ပြီးယူရတယ်အဲ့မှာသမီးငတ်တယ်ပေါ့ဗျာပြောရမယ်ဆိုတနေ့ကုန်ကျွန်တော်တို့ဘေးချင်းထဲလို့ထဲမှာလည်းမသိခိုင်စောင့်နေတာပေါ့လွတ်သွားလို့မရဘူးလွတ်သွားရင်ကျွန်တော်တို့သတင်းငန်းကယူရထောင်းပါဘူးအဲ့လိုမျိုးအတွေ့အကြုံလေးရှိတယ်ပြီးတော့ကျွန်တော်တို့ငင်းပွားတာတွေတွေ့တယ်ပေါ့လေဥပမာမဲဆွဲကာလာပြီးနောက်ပိုင်းမှာဒီမဲထဲတဲ့ချိန်တွေမှာပါတီရဲ့တစိုက်တွေကတ်လို့ရတော့ဘူးပါတီအကြောင်းအရာတွေပြောလို့ရတာရှိတော့လို့ရတယ်အဲ့လိုမျိုးဟာတွေမှာတွေ့တယ်အဲ့ဒါတွေကိုကျွန်တော်တို့ကဘဲလိုက်နေအောင်ဘယ်လိုတင်းလောက်အောင်လဲဆိုတာကြီးတော်တော်စဉ်းစားချင်းနေမှာလောက်ရတာရှိအဲ့လိုမျိုးတွေ့ကြုံလေးရှိတယ်ပြီးရင်ကျွန်တော်တို့အိတ်ဖို့နေရာပေါ့လေညမိုးချုပ်သွားပြီးမှောင်သွားပြီးဘယ်နေရာအိတ်လို့အဲ့ရမှာမဖြစ်အဲ့ချိန်ကာလအဲ့တော့တော်တော်များများဟိုတယ်တွေပါလေမရှိအဲ့ဘက်တွေမှာရတဲကူကန်နဲ့ရှိတဲကူကန်သွားငါတော့လေငါလို့မရဘူးပေါ့အဲ့လိုမျိုးလေးအဲ့ဒီတော့ကျွန်တော်တို့ကကျောင်းထဲမှာအိတ်ခဲရတာမျိုးရှိတယ်အတူတူပြီးတော့တရင်ကိုဘလို့ပုံစံမျိုးချိန်မီတင်ဆက်မလဲဆိုတဲ့ဟာတွေကိုကျွန်တော်တို့စဉ်းစားရတယ်ချိန်ရတယ်ဗျအဲ့တော့အင်တာနက်ကလည်းတိတ်မကောင်းဘူးအဲ့တော့ကျွန်တော်တို့ကဘလို့ပြောရလဲဆိုတော့ဖုန်းနဲ့ကျွန်တော်တို့ကအကြောင်းအရာကိုဇက်ကနေရွတ်ပြရတယ်ပြီးရင်တရင်ကအဲ့မှာလိုက်မှတ်ပြီးတော့ဘာမှမဟုတ် record ဖမ်းတာပေါ့ record ဖမ်းလိုက်ပြီးအဲ့တိုင်းအတန်ဖမ်းကိုဖြီးပြီးရေးပေါ့အဲ့လိုမျိုးရင်သွားပေးရတယ်ပေါ့နောက်ပြီးရင်တရင်ကအချက်လက်ကိုစုထားရတယ်ပေါ့မြေပြင်မှာရှိနေတဲ့ reporter ကအကြောင်းအရာဟိုပဲပြောလိုက်မှာအဲ့နောက်ပိုင်းမှာဘုံဌာနချုပ်မှာရှိမဲ့တင်းငန်းအလူကဝက်ဆက်လုတ်ထားပြီးမှာအဲ့ဒါကိုကောက်ဆွတ်လိုက်အဲ့ဆိုမြန်နေပေါ့တင်းလည်းဥမယ်ပေါ့အဲ့လိုမျိုးရင်ကကျွန်တော်တို့သွားခဲ့ရတယ်အခက်ခဲလေးရအဲ့မျိုးတွေလည်းကြုံပြရတယ်ပေါ့အေးကြုံလေးရှိတယ်ဟုတ်ကဲ့ပါဆိုတော့တင်းဌာနတွေကဒါပြောရမယ်ဆိုတင်းကမြန်ရမယ်တင်းဥရမယ်တင်းကလည်းမှန်ရမယ်เนาะဆိုတော့တော်တော်လေးကိုဒါလူငယ်ဆိုရင်ဒါတက်တက်ကြွကြွနဲ့ခွန်အားပြည့်နေတဲ့အချိန်မှာအင်းကစုံကိုသွားပြီးတော့ထမင်းငတ်ခံเนาะဟိုအစဉ်ပြေသလိုအိတ်စားပြီးတော့တကယ်ကိုပြည်သူအတွက်တင်ဆက်ဖို့အတွက်စူးစမ်းခဲ့ကြတဲ့အတွေ့အကြုံတွေဒါကိုရင်လည်းအခုလိုမျှဝေပေးရကျေးဇူးတင်ပါတယ်အဲ့တော့ဆိုအကိုအနေနဲ့ဟိုအဲ့တော့ဟော့သွားတဲ့ဟိုညစီမအဲ့တော့ဆိုရန်ကုန်မီဒီယာဂရုမှာလောက်တာပေါ့เนาะအဲ့တော့ဒီဘလိုသတင်းမျိုးတွေကိုအဓိကတင်ဆက်ရတာလဲဟိုမဲပေးတဲ့သတင်းမျိုးပဲလားဘလိုသတင်းတွေကိုတင်ဆက်ပေးရလဲငင်းပွားတဲ့ဟာပေါ့ရုပ်ောက်ပွဲငင်းပွားတဲ့ဟာတွေအဓိကကျွန်တော်တို့စောင့်ကြည့်တဲ့ဟာငင်းပွားတဲ့ဟာတွေပြီးတော့ပြည်သူဘယ်လောက်မဲလာပေးလဲဆိုတော့အဲ့ဒီခရိုင်ထဲမှာပေါ့လေဘယ်လောက်ရတိုင်းမဲပေးလဲဘယ်လောက်ရတိုင်းမဲမပေးလဲပြည်သူဘယ်လောက်ဒီစိတ်ဝင်စားမှုရှိမရှိဆိုတဲ့ဟာတွေပေါ့ပြီးရင်နောက်ဒုတိယတတိယတော့အထူးအနိုင်ရလဲဟုတ်ကဲ့ပါပြည်သူအဓိကသိချင်တဲ့သတင်းတွေလို့ပြောရမှာပေါ့နော်ပြည်သူတွေအဓိကစိတ်ဝင်စားတဲ့သတင်းတွေဘယ်သူနိုင်သွားသလဲဆိုတာနံပါတ်1အရေးကြီးဆုံးနောက်ဒီအငင်းပွားတဲ့ကိစ္စဆိုလဲလူတွေစိတ်ဝင်စားတယ်တိတ်လဲလူတိနေတဲ့ကိစ္စမျိုးတွေလည်းအဓိကဟုတ်ကဲ့ပါအတွေ့အကြုံတွေမျှဝေပေးရကြီးဆိုပါထပ်ပြီးတော့လဲအသေးစိတ်တွေထပ်ပြီးရှင်းပြပေးပါအောင်နော်နောက်ထပ်မေးခွန်းတွေလာပါမယ်မတင်စားစီကိုမေးချင်ပါတယ်အဲ့တော့ကတော့မကိုရိုင်းကဒီဘယ်မှာရှိနေခဲ့သလဲဘယ်လိုအတွေ့အကြုံတွေရှိခဲ့သလဲအဲ့တော့ကကိုရိုင်းထင်းရှာရှာမမှီနေတဲ့ဖြစ်ရတယ်ဆိုပါဖြစ်မလဲပေါ့နော်ဟုတ်ကျေးဇူးပါကျမကဘာဖြစ်လဲဆိုတော့2015ကမန္တလေးမှာရှိရရှင်ကျမမန္တလေးမှာကျမအဲ့ချိန်တော့ဟို trainer ဆက်လုပ်နေပြီပေါ့နော် trainer ဆက်လုပ်နေပြီ2015အရွေးကောက်ပွဲမှာတိုင်ငင်လေးမှာပဲကျမရဲ့ကျမလုတ်ခဲ့တာကျမနောက်ဆုံး aid အနေနဲ့လုတ်ခဲ့ရတယ်မြစီမှာပါပဲမြစီမှာမှာလုတ်ခဲ့တယ်လုတ်ခဲ့ပြီးတော့ကျမအဲ့2015ရွေးကောက်ပွဲမှာတိုင်ငင်လေးပဲပေါ့နော်3-4လောက်လို့မှာပဲကျမဒီ interview ကိုပြောင်းလိုက်တယ်ပေါ့နော်ပြောင်းပြီးတော့မှအဲ့မှာကဘာလုတ်တာတော့ကျမတို့မန်းလေးမှာကျမတို့မန်းလေးမှာတင်တန်းဖွင့်လိုက်တယ်
တင်နန်းဖွင့်လိုက်ပြီးတော့ကျမတို့ကတော့ news club ကိုခေါ်တယ်။များသောအားဖြင့်တော့ကျမတို့ကအဲ့ဒါရွေးကောက်ပွဲတို့ issue ကြီးတွေနောက် page တို့မျိုးပေါ့နော်ဒီ panel conference issue ကြီးတွေမှာလုပ်ရရှိပါတယ်။အဲ့ဒါအဲ့တော့ဆိုရင်ကျမထင်တယ်၅ဘတ်ပေါ့နော်၅ဘတ်လောက်ထိတင်နန်းကိုတည်ထားလိုက်တာပေါ့။တည်ပြီးတော့ကျမတို့ကမလုပ်တာလဲဆိုတော့ကျမတို့ကပုံမှန်တင်နန်းနေလို့မဟုတ်ဘဲနဲ့အဲဒင်းတော့တွေအားလုံးကသူ့ရဲ့ news from သူ့ရဲ့ meeting ဌာနသတင်းဌာနတွေမှာထိုင်နေတယ်လို့မျိုးပဲကျမတို့ကအလုပ်လုပ်ကြတယ်။ကျမတို့ကိုရိုင်းအောင်လေအဲ့ထိမှာ trainer ဆိုတာတဲ့ကျမတို့ကအင်တာအနေနဲ့အလုပ်လုပ်ကြရပေါ့ကိုကိုရဲ့သတင်းတောက်တွေကို train ပေးတယ်ပဲသတင်းတွေထအောင်လုပ်မယ်ဆိုပြီးအလုပ်ကြရဆိုတော့အဲသတင်းတင်နန်းကတော့အပြေဝရမှတ်မိ15ရောက်လောက်တော့ရှိမယ်လို့ကျမထင်တယ်အဲ့အဖွဲ့အစည်းနဲ့ကျမတို့ကမန္တလေးရဲ့ဟိုကာဘာလုပ်တယ်ပေါ့မန္တလေးကလည်းတကယ်ကိုအကြီးပေါ့လေအကြီးပဲအဲအဲ့ထင်ကလည်းဟိုကလည်းဖြစ်တယ်ဆပြီးတော့လည်းဟိုရွေးကောက်မဲ့လူတွေကလည်းနာမည်ကြီးဆိုတော့ကျမတို့ကမန္တလေးကိုကာဘာလုပ်တယ်နောက်တစ်ခါတော့ကျမတို့ကရွေးကောက်ပွဲအပီးပေါ့လေရွေးကောက်ပွဲကတော့ဒီလိုဖြစ်သွားပြီရလက်တရားကဒီလိုဖြစ်သွားပြီရွေးကောက်ပွဲမတိုင်ခင်မှာလည်းကျမတို့ကပြည်သူတွေဘာတွေလူချင်းနေဆိုတာမျိုးကိုကာဘာလုပ်သေးတယ်ပြီးတော့မှရွေးကောက်ပွဲအပီးမှာလည်းကျမတို့ကရွေးကောက်ပွဲရလက်နဲ့ဒီပြည်သူရဲ့ဆန္ဒနဲ့ထပ်တူကြသလားပေါ့အဲ့ဒီဟာမျိုးကျမတို့ကမန္တလေးမှာ base ထားပြီးတော့ခရီးထွက်တဲ့ဟာမျိုးလုပ်ကြပေါ့လုပ်တယ်ဆိုတော့သုံးလေးနေရာလောက်တော့သွားခဲ့တယ်ပေါ့နော်ဆိုတော့ဒါပေမဲ့ရွေးကောက်ပွဲရကတော့တကယ်ကိုမန်းလေးမှာပဲလုပ်ခဲ့တယ်မန်းလေးမှာရှိတော့မဲရုံတွေကိုသွားခဲ့ကြတယ်မိခဲ့ကြတယ်ဆိုတော့ကျွန်မတို့ကမမရပါလဲဆိုတော့ကျွန်မဟို trainer လေးစလုပ်ခါသားပေါ့အေးဒါပြီးတော့ဒီလို news run ကြီးမှာတကယ်ကိုဟိုသတင်းတော့အနေနဲ့ကျွန်မထင်ပါတယ်ဒီမှာထိုင်နေတဲ့သူအားလုံးကဟိုရွေးကောက်ပွဲလို့ခါပြောတာဟိုသတင်းတော့တွေရဲ့တကယ်အိမ်မှာပဲထမင်းငန်းငန်းမငန်းငန်းကျွန်မတို့ကဟိုတကယ်အိမ်မှာဒီဟာကြီးကိုကျွန်မတို့ဖျက်ဆီးရမယ်ဆိုတဲ့စိတ်တက်ပြီး2015ကကြတော့ဟိုတိုင်းပြည်တစ်ခုလုံးရဲ့ဟုတ်တကယ်ဟိုပါတော့စိတ်လှုပ်ရှားစရာအကောင်းဆုံးနှစ်ပေါ့နော်2015ရွေးကောက်ပွဲစိတ်လှုပ်ရှားစရာအကောင်းဆုံးရွေးကောက်ပွဲကျမတို့တက်တာမှာကျမအဲ့လိုထင်နေအဲ့ခါကျတော့အရန်ကြော်ကြရဲဘူးထမင်းစားရမစားရတာတွေကဟိုအဓိကမဟုတ်ကိုချင်းမင်းတို့တို့ကိုအရှင်မကိုညာမင်းထက်တို့ပြောတယ်လို့ပဲကျမတို့ကအဲ့ဟာကိုကဘယ်လုပ်ရလဲဆိုတော့ဘာအောင်မမရဖြစ်လဲဆိုတော့ကျမကြောက်ကြလေးဟိုပါအတောင်ဝင်ကနှစ်ပိုင်းဖြစ်တာပေါ့နော်ကိုရိုင်းလည်းစိတ်ဝင်စားတယ်နောက်တော့မမရကျမတို့ဆိုပြောရင်ကျမအရန်မဲထည့်ကြတာ2015ရွေးကောက်ပွဲတော့အရန်မဲထည့်ကြတာအဲ့တော့ကျမရန်ကုန်မှာနေရအောင်ရန်ကုန်မှာနေရအောင်ရန်ကုန်မှာနေအောင်နေသွားမှာဆိုကျမကအသေးအံဟိုပါလိမ့်ကိုတင်မဲ့အတွက်အသေးအံစူးစားပြီးတော့တင်မဲ့ထည့်ခဲ့ရတယ်ထည့်ခဲ့ပြီးတော့မှကိုတောင်ရင်ရှိတဲ့မန်းလေးမှာသွားပြီးအလုပ်လုပ်တယ်ဆိုတော့ဟိုဘာရလဲဆိုတော့အဲ့ချိန်မှာကျမဟိုပါလိနေတွေကဟိုပါ news အသေးလေးတွေကသတင်းသမားတွေကျမဆက်ပြီးတော့ဟိုအရင်တော့လည်း trainer လုပ်နေတာပြောမှုတာတော့ရှိတာပေါ့ဒါပေမဲ့သူတို့ ਨੇ guideline လုပ်တယ်သူတို့ကိုသတင်းတွေထွက်ဖို့တောင်းအားပေးတယ်သူတို့ aider တယောက်လိုနေရအဲ့ဒီလိုဟာမျိုးတွေကတော့တကယ်အမှတ်တရဖြစ်တယ်ပေါ့နောက်တစ်ခုကကျမဘာမြင်လဲဆိုတော့ဟိုကိုကိုရိုင်းစိတ်လှုပ်ရှားတယ်လို့ဟိုဒီအတိုင်းပဲ2015ရွေးကောက်ပွဲကဟိုတီတီလူလူလည်းတအားစိတ်လှရှားရွေးကောက်ပွဲပေါ့နော်စိတ်လှရှားရွေးကောက်ပွဲဆိုတော့ဟိုကြီးနေရတာကွာ excitement ပေါ့နော်ဘာစတိုရီလောက်ရမှန်းကိုမသိပဲနဲ့ဥမာရွေးကောက်ပွဲရလတ်တယ်ဆိုရင်ဥမာမန်လေးမှာဆိုရင်ကျွန်မထင်မန်လေးရဲ့ရုံးချုပ်ပေါ့နော် energy ကရုံးချုပ်မှာချင်းချာကျွန်မအဲ့ဟာမျိုးအခြေအနေသွားကြည့်တာပေါ့ညဘက်ကြည့်သွားကြအောင်အာဂျန်ကမှလည်းအကြီးအကျယ်ဖြစ်ကြပါနော် social media မှာမြင်တာမန်လေးမှာလည်းအဲ့လိုပဲအကြီးအကျယ်လေးလောက်ကြတယ်ဆိုတော့ဟိုပါလေဟိုတမတ်ထင်တဲ့ဒိန်းသမားတွေတော်တော်လေးလက်ကပ်ပဲလုပ်နိုင်ကြတယ်အဲ့ချိန်မှာကိုကိုရိုင်းလည်းအဲ့ဒီဟာတွေကိုတော်တော်လေးကပ်ပဲလုပ်နိုင်တယ်ကျမတို့ဆိုရင်ဥမာမန္တလေးဟာနဲ့ရှမ်းမြောက်ကအခြေအနေနဲ့ကိုချိန်ပြီးပြန်လုပ်တာတို့မန္တလေးဟာနဲ့ရှမ်းပြည်တောင်ပိုင်းအခြေအနေနဲ့ကိုချိန်ပြီးပြန်လုပ်တာတနိုင်ငံလုံးရဲ့အခြေအနေကိုချိန်ပြီးတော့ဒီသတင်းတွေထုတ်တာပေါ့နော်ဆိုတော့အဲ့ဒါမျိုးတော်တော်လေးလုပ်ခဲ့တယ်လို့ထင်တယ်ဟိုအားရစရာနဲ့ဟိုအားရစရာဆိုတာအဲ့အခြေအနေကိုပြန်ကြည့်ရင်တော့အဲ့အခြေအနေအကျဉ်းတ်စရာပဲပေါ့နော်ဟိုဒိန်းနောက်တစ်ယောက်အနေနဲ့ကျဉ်းတ်စရာအခြေအနေကိုရရှိပါပေါ့လေဟုတ်ဟုတ်ကဲ့ပြည်သူတွေလည်းတကယ်ကိုစိတ်လုံရှားသလိုကိုရိုင်းကလည်းစိတ်လုံရှားစွာနဲ့တဲ့ကြရတာဝင်မှာအာဒါထမ်းဆောင်ခဲ့ကြတာပေါ့နော်အဲ့ဒါနဲ့ဆက်ဆက်ပြီးတော့အမောက်ဝဲဆက်ပြီးမိရမှာအခုလက်ရှိကျမတို့သတင်းတောက်တွေသတင်းတောက်လူငယ်တွေအတိအကလိုအပ်နေတဲ့အာပညာရေးပိုင်းဆိုင်ရာဆိုဘာဖြစ်မလဲအဲ့ဒါလေးဆက်ပြီးတော့ကျမမေးချင်တာဆိုကိုရိုင်းကလည်းသတင်းမီဒီယာဖွံ့ဖြိုးရေးလုပ်နေရဲ့ဆိုတော့လေအာဒီသတင်းတိုက်တွေကဘာတွေပြင်ဆင်ဖို့လိုအပ်တယ်လဲအဲ့ပိုင်းလေးတွေနည်းနည်းဖြည့်ဆက်ပြီးပြောပြပါဦးမှာဟုတ်အဲ့ဒါတော့ကျမနည်းနည်းဟုတ်အကဲအများဝိုင်းရင်လည်းကျမဟိုဟာလေးဟို remind လောက်ပါနော်သတိပေးပါကျမပြောရမှာတော့အများကြီးဖြစ်နေရလို့ကျမထင်တာပဲခုနကကိုညာလင်းတောက်လည်း mention လုပ်သွားတယ် covid ပြဿနာရှိနေပေါ့နော် covid ပြဿနာရှိနေတော့ကျမတို့အဲ့ဒီဟာကလည်းစိန်ခေါ်မှုဖြစ်လာနိုင်တယ်စိန်ခေါ်ဖြစ်လာနိုင်တယ်ဆိုတော့ဘယ်လိုကဘာလုပ်ကြမလဲပေါ့ဒါဘယ်လိုကဘာလုပ်ကြမလဲကျမဘယ်လိုဒီသတင်းတွေယူကြမလဲကိုရဲ့အဲ့ချိန်မှာရော covid ကဘာဖြစ်နေဦးမှာလဲပေါ့နော်ဘယ်သူမှဒီမှမသိနိုင်ဘူးဒါပေမဲ့ဟိုကြည့်လိုက်တော့ဒီကာလအတွင်းမှာတော့လုတ်သွားခဲ့တာတော့ဥမာအာဟိုပါလေတောင်ကိုရီးယားပေါ့လေတောင်ကိုရီးယားကတော့ကိုဗစ်ကာလထဲမှာသူမှအကြီးအကျယ်ကူးနေရတာမှရွေးကောက်ပွဲကို manage လုပ်သွားတယ်ပေါ့နော်ဆိုတော့ဟိုကောင်းကောင်းမွန်လုပ်သွားနိုင်တယ်ပေါ့ကျွန်တော်တို့ကပထမတော့မျှော်လင့်နေတာရွေးကောက်ပွဲကဘာဖြစ်မှာလဲပေါ့နော်ဒါပေမဲ့ UEC ကကျင်နာလိုက်တယ်ရွေးကောက်ပွဲ commission ကျင်နာလိုက်ပြီးတော့မှလုပ်မယ်ဆိုတဲ့ဟာမျိုးတွေ့လာပေါ့နော်တွေ့လာဆိုတော့ okay ဒါဆိုရင်အရှိန်မှာလဲကျွန်မထင်တယ်သတင်းခန်းတွေတော်တော်များများ election ကိုနည်းနည်းတော့တုံချိုင်းတိုင်းတော့ဖြစ်တာပေါ့နော်ကိုဗစ်ဖြစ်သွားနည်းနည်းတော့တုံမှာဘာလို့ရမှာလဲအဲ့မှာကိုဗစ်သတင်းတွေပဲကဘာလို့ကြာပေါ့လို့ကြာပြော election တော့နည်းနည်းများတုံနေသလားပေါ့ကျွန်မခံစားမိတာပြောပါတကယ်သတင်းထက်နေတယ်မှာတော့ဘယ်လိုပြင်ကြလဲမသိဘူးနောက်အခုတော့ကျင်နာလဲကျင်နာလိုက်ပေါ့ဝုန်းဆိုပြီးတော့ကျွန်မသတင်းတွေထွက်လာရဲ့အများကြီးထွက်လာဆိုတော့ရင်ဆိုင်ရတာကနံပါတ်1ကကိုဗစ်ဖြစ်နိုင်တာပေါ့နော်ကိုဗစ်ဖြစ်ပြီးတော့လူတွေဘယ်လိုလုပ်ကြမလဲဘယ်လိုကဘာယူကြမလဲ
ဟိုဟိုသူတို့ရဲ့ safety အောက်ဘယ်လိုဖြစ်မလဲပေါ့အကျမိုင်ဆိုင် safety အောက်ဘယ်လိုဖြစ်မလဲနောက်တစ်ခုကကျမထင်တယ် media freedom ပေါ့နော် media freedom covid နဲ့ရောပြီးတော့ media freedom လည်းလာထိနေတဲ့ဟာမျိုးပြဿနာရှိရပေါ့နော်နောက်ဆုံးပိုင်းမှာပါမှာမသိအဲ့ဒါလည်းကျမထင်တာတော့ဖြစ်နိုင်တယ်နောက်တစ်ခုကတော့ကျမအကြီးကျယ်ပေါ့လေကျမတို့စိုးရိမ်နေရတာကျမရှိရအဲ့ဒါတော့ဒီ misinformation disinformation ပြဿနာပေါ့နော်အဲဆိုတော့တင်းတူတယ်တင်းမှားတယ်အဲ့ဒါတွေကကျမတို့ရဲ့ဒီရောက်ပွဲမှာလာပြီးထိမယ်အဲ့ဒါတွေကလည်းကျမထင်တယ်ပြဿနာရှိနိုင်တယ်လို့ကျမထင်တယ်နောက်တစ်ချက်ထပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်မနေ့ကပဲကျမတို့ရဲ့ဟိုကျမတို့ရဲ့ဆရာပါဟိုအားလုံးလည်းသိပါလိမ့်မယ်ကျမတို့ရဲ့ဆရာရဲနိုင်ကိုရေးထားတဲ့ဆောင်းပါးတစ်ပုဒ်ရှိတယ်အဲကျမတို့ရဲ့ဒီရေကောက်ပွဲနဲ့ဆက်ဆက်ပြီးကျမတို့ရှိမှာဖြစ်နေတဲ့ပြဿနာပေါ့နော်အဲဆရာတော့ဟိုနာမည်ဆရာနာမည်ပြထားမှာပေါ့အာဖရိကမှာလည်းဖြစ်နေတဲ့ပြဿနာပါကျမတို့ကဟိုအညိုရောင်စာအိတ်ယောဂါပေါ့လေ brown envelope syndrome ဆိုပြီးတော့မှခေါ်တာပေါ့နော်ဆိုတော့ဟိုအော်ပိုးလင်ကြရရင်တော့တင်းသမားတွေကိုငွေပေးပြီးတော့မှပဲဟိုတင်းတွေထုတ်နေတဲ့ပြဿနာပေါ့နော်ဆိုတော့ကျမတို့ကြားလာရပြီကြားလာရပြီဟိုကြားလာရလို့လည်းဟိုဒီဆောင်းမကဆရာကိုယ်တိုင်ရေးတယ်ပေါ့အရေးကြားလာရပြီဆိုတော့အဲ့ဒါအရင်အကြီးမားတဲ့ပြဿနာအဲ့ဒါတွေအားလုံးက misinformation disinformation တွေနဲ့နှွယ်မယ်နှွယ်ပြီးတော့တင်းမီဒီယာရဲ့ဟိုဟာပေါ့တမတ်ကြမှုတွေကတော်တော်လေးထိခိုက်မယ်လို့ကျွန်မထင်တယ်အဲ့ဒါ challenge တွေလို့ထင်တယ်ဟုတ်Tar challenge တွေလည်းကျွန်တော်တို့ဆက်ပြီးတော့အသေးစိတ်လေးဆွေးနွေးတော့မယ်ပေါ့နော်အခုမျှဝေပေးသွားတဲ့ကျေးဇူးအများကြီးတင်ပါတယ်ကဲပါပြီးခဲ့တဲ့အပိုင်းမှာဆိုရင်ဒီသတင်းတောက်လူငယ်တွေသူတို့အတွေ့အကြုံကြေကြာ2015ခုနှစ်ကရွေးကောက်ပွဲအတွေ့အကြုံတွေကိုဒါဆက်လို့ရှောက်ဆိုပြန်လဲပြီးတော့ပြင်ပြအောင်ဝင်ပြီးတော့မျှဝေပေးခဲ့ကြတာပေါ့နော်ဆိုတော့လက်ရှိရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဘာတွေပြင်ဆင်နေကြတယ်လဲဘယ်လိုမျိုးပုံစံနဲ့ကာဗာတွေလုပ်ကြမလဲသတင်းတွေကာဗာလုပ်ကြမလဲဆိုတော့ကျွန်မဆက်ပြီးတော့မေးမြန်းသွားပါမယ်ဆိုတော့ကိုညာလင်းချောက်ပြန်ပြီးတော့မေးချင်ပါတယ်ဒီဒီအရှိမလဲမတ်တင်စားတို့ပြောသွားရဲပေါ့နော်အဲ့တော့ဆိုရင်ကျွန်တော်2015ခုနှစ်ကတကယ့်ကိုတနိုင်ငံလုံးအတွက်အပြောင်းလဲလို့မျိုး revolution လို့ကိုယ်ကလည်းပြောသွားတယ်လူတွေကခံစားပြီးမဲထွက်ပေးကြတယ်အဲ့အခြေအနေကပြောရမယ်ဆိုရင်ဒီ partisan democracy မှာဒါပါတီတစ်ခုခုဒါမှမဟုတ်ကိုအားပေးရကိုလိုလားရဒီအစိုးရတစ်ခုကိုကိုတိုင်ကလည်းအားပေးတယ်ပေါ့နော်အားပေးတော့သတင်းတွေကိုဘယ်လိုမျိုးbias မရှိဘဲနဲ့ဘက်လိုက်မှုမရှိဘဲသတင်းတင်ဆက်မလဲဘလို့ကျင့်ဝတ်တွေကိုသတင်းမီဒီယာတွေကစောင့်ဖို့ရှောင်ဖို့လုံမလဲပေါ့နော်အဲ့ဒါလေးမျှဝေပေးပါအောင်ဟုတ်အကိုအနေနဲ့ရောကိုတိုက်အနေနဲ့ရောဘလို့တွေစဉ်းစားထားလဲပေါ့နော်အဲ့လိုဘက်မလိုက်ဖဲတင်ဆက်ဖို့ဆိုရင်ပေါ့နော်အဓိကတော့သတင်းမီဒီယာရဲ့ကျင့်ဝတ်မှာအရေးကြီးဆုံးတစ်ခုပါတာဒါသတင်းကိုဘက်မလိုက်ကအောင်မျှတာရမယ်ပေါ့နော်အဲသတင်းမီဒီယာကျင့်ဝတ်ကတော့ပုံမှန်အခြေခံဟိုပေါ့နော်ကျွန်တော်ဟိုစိတ်ထဲမှတ်ထားတာဘတ်မလိုက်ကဘူးပေါ့နော်အဲ့လိုမျိုးဟိုရှူဒေါင်းစုံရမယ်ပေါ့နော်မျှတရမယ်ပေါ့အဲ့လိုအဲ့ဒါအဓိကကြာမယ်ပေါ့အဲ့တော့ဘတ်မလိုက်ပဲတင်ဆက်ဖို့ဆိုတာနည်းနည်းလေးတော့ဟိုပြဿနာရှိရယ်ပြဿနာရှိရယ်ဆိုတော့ကျွန်တော်တို့ကပုံမှန်အဖြစ်ဘတ်မလိုက်ဘူးโอเคတယ်ဟိုပြီးခဲ့တဲ့ရွေးကောက်ပွဲဝယ်ကြီးပြီးခဲ့တဲ့ရွေးကောက်ပွဲမှာဒါရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေရဲ့ဒီစစ်တမ်းအရာကျွန်တော်တို့ဟိုသတင်းမီဒီယာတွေကဟိုဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့သတင်းကိုပဲ80အရာတိုင်းလုံးလောက်ဖော်ပြတယ်လို့ကြားရလို့ပြောတယ်။အဲ့တော့ဟိုဒါအကုန်လုံးခြုံလိုက်တာပေါ့နော်။ခြုံလိုက်တာဆိုတဲ့အခါကျတော့ဟိုကျွန်တော်တို့မှာငွေကြေးအဖြစ်ယူပြီးဘတ်မလိုက်ဘူးဆိုတာရှိမယ်။ဟိုပြောမယ်ဆိုရင်အဂတိနဲ့ပြန်ပြီးချိန်ပေါ့နော်။ဟိုကျွန်တော်တို့မြန်မာလို့ဆိုရင်အဂတိ၄မျိုးရှိတာပေါ့။ဒါငွေကြေးယူမှမဟုတ်ဘူးကြောက်လို့ပဲဖြစ်ဖြစ်ပေါ့နော်။အဲ့လိုမျိုးကိုယ်စိတ်ကတိမ်ညွတ်နေတာပဲဖြစ်။အဲ့စိတ်ကတိမ်ညွတ်နေတာဟိုဟာဖြစ်ဖို့ကကျွန်တော်နည်းနည်းခဲရင်တယ်ပေါ့။အဲ့တော့တစ်ဖက်ကပြန်ကြည့်ရင်လည်းကျွန်တော်တို့ဟိုမြန်မာတမိုင်းမှာပေါ့နော်။ကျွန်တော်တို့ဒီသတင်းစာဆိုတာကဟိုဘဲပါတီပေါ့နော်ဘဲဝါရာအောက်ကိုကထုတ်တာဆိုပြီးတော့ရက်တည်ခဲ့တဲ့ကာလတစ်ခုရှိရဒါဟိုလွတ်လပ်ရေးခေတ်ပေါ့နော်အဲ့နောက်ဒီဘက်ခေတ်ဥပိုင်းပါညာဆိုကျွန်တော်တို့ဒီဆရာကြီးရွှေဦးတော်တို့ပါတော့ဆိုသူတို့ဟိုကောင်းကြီးပိုင်းရေးခဲ့တယ်အဲ့ဒါကြောင့်လုတ်ခဲ့တယ်ပေါ့နော်ဒါပေမဲ့သူတို့ကဒါဘဒုပါတီအတွက်ဆိုတာမျိုးဘဲပါတီကဟိုဟာဆိုတာမျိုးရှိခဲ့တယ်ရှိခဲ့တော့ကျွန်တော်တို့ဒီဘက်ခေတ်မှာကြာတော့ကျွန်တော်တို့တင်ကြားရတာဟောအခုလက်ရှိဒီတွားနေတဲ့ဟာဟောကျွန်တော်တို့ကဟိုกินရမယ်ပေါ့ပါတီဆွဲအဲกินရမယ်နောက်ပြီးတော့ကျွန်တော်စိတ်ကဘယ်လန့်ဖြစ်နေရမယ်ဆိုတာမျိုးရှိတယ်အဲ့တော့အဲ့စိတ်ဘယ်လန့်ဖြစ်ဖို့ကမလွယ်ဘူးကျွန်တော်စိတ်ထင်လေအဲသတင်းသမားတွေကအခုတင်ဆက်တာတော့မှန်တယ်ဟိုမြန်မာတရားတင်ဆက်မယ်ပေါ့เนาะဟိုငွေကြေးအဖြစ်မယူဘူးအဲ့လိုမျိုးချင်းချောက်တာမျိုးမကြောက်ဘူးဆိုရင်ပဲကိုစိတ်ကိုကနေပြီးတော့သဘောကျနေတာမျိုးမသိမသာလေးပါဝါတက်တယ်ဒါသတင်းသမားဟိုအခြေခံသတင်းရယူမယ်ဟိုအောက်ရှေ့မှာသတင်းရယူမယ်သတင်းသမားရှိမယ်အက်ဒီတာရှိမယ်နောက်ဆုံးဟိုအက်ဒီတာချုပ်အထိပေါ့เนาะတိုက်ပိုင်အထိဒါဟိုတခုခုအဲ့လိုမျိုးရှိနိုင်တဲ့ခါတင်းညွတ်တာမျိုးပေါ့အဲ့ဒါမျိုးတော့ကျွန်တော်ကသတိထားဖို့လိုမယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဟုတ်ဒီ2020ရွေးကောက်ပွဲမှာဆိုရင်ကိုရိုနေတော့ဘယ်လိုမျိုးယူဆဘယ်လိုမျိုးပြင်ဆင်ထားမယ်လို့စဉ်းစားထားလဲအဓိကတော့ကျွန်တော်တို့ကဟိုကျွန်တော်တို့ဒေတာအတိုင်းအတာဒေတာလည်းဖြစ်တယ်အဲနောက်ပြီးတော့ပါတီဆိုလို့ရှိရင်ဟို
ပြည်မပါတီအကုန်လုံးနှိပါလဲရှိတယ်အကုန်လုံးနှိပါလဲရှိတော့ကျွန်တော်ကဟိုသတင်းတပုတ်အဲဥစ္စာအစားအခုတည်းအစားကျွန်တော်ကပါတီတွေကိုဒီတာဝန်ရှိတဲ့လူတွေကိုဆက်သွယ်ပြီးပြောထားပြီးသားဘာလို့လို့ကျွန်တော်တို့ခေါ်ဘာလို့လို့ခေါ်ဆိုတော့မခေါ်ပဲမခေါ်လိုက်လို့ကျွန်တော်တို့မသိွားလို့အဲ့တည်းကိုမဖော်ပြမိတာတော့ကျွန်တော်မတတ်နိုင်ဘူးဒါပေမဲ့ဘာလို့လို့ကျွန်တော်တို့ခေါ်သူတို့ပါတီရဲ့လှုပ်ရှားမှုကျွန်တော်တို့ဖော်ပြမယ်ဘယ်ပါတီမှမဆိုကျွန်တော်အဲ့လိုပြောထားတယ်ပြောထားတယ်ဆိုတော့ဒါဟိုတစ်အချက်ပြင်ဆင်တာပေါ့လေပြင်ဆင်တယ်ဆိုတာဥမာအဲကျွန်တော်တို့ပို့ပြီးတော့လူပုဂ္ဂိုလ်ရခင်မင်တဲ့ပါတီတွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့အဲ့ပါတီတွေကြတော့ခင်နေတော့လှမ်းပြောလိုက်တယ်သူတို့တရင်ကိုကျွန်တော်ကသွားပြီးတော့ဟိုသူတို့လှုပ်ရှားမှုတွေသူတို့မဲဆွဲတာတွေကျွန်တော်တို့လိုက်ပြီးတရင်ကာပါဟိုပေါ်ပြပေးတယ်ဆိုလို့ရှိရင်အများတန်းသူတို့နဲ့ပဲကျွန်တော်တို့ခင်နေတော့ဒီတရင်တွေကအများတန်းဒီလိုပဲဖြစ်နေမှာတချို့ဟာသူတို့ပါတီကFacebook ကနေတင်လာမှကျွန်တော်တို့သိရရှိမယ်အဲ့တော့ကျွန်တော်ကတခါတည်းအကုန်လုံးပေါ့နော်ပြောထားကျွန်တော်တို့ဒီဘာပဲလို့လို့ကျွန်တော်တို့ဆက်သွယ်ပါသတင်းမှာပါစီခြင်းနဲ့ဆိုလို့ရှိရင်ပေါ့နော်အဲ့အဲ့ဒါတစ်ချက်ပြင်ဆင်ထားတယ်နောက်တစ်ခုကတော့ကျွန်တော်တို့ Bum Life ဖို့ပေါ့ခုနဟာကိုစိတ်ထဲကနေပြီးတော့တိတ်ညွတ်ပြီးဗလိုက်မိမှာကိုစိုးတယ်အဲ့တော့အဲ့ဒါကိုမျက်မျက်တတ်နိုင်ဆုံးကဟိုသတင်းတစ်ခုကိုရေးတိုင်းလိုက်မယ်ဆိုတိုင်းအဲ့ဒါမျှတမှုဖြစ်ရလားဒီသတင်းနဲ့ပတ်သက်ပြီး balance ဆိုတာသတင်းညချေပေါ့နော်ဟိုဘတ်ဆောင်ရလားဟိုရှူတောင်းဆောင်ရလားအဲ့ဒါမျိုးကျွန်တော်တို့အမြဲတမ်းပြန်စဉ်းစားတယ်နောက်အဓိကအရေးကြီးဆုံးကတော့ကျွန်တော်တို့ဘတ်မလိုက်မိဖို့ပဲတိုင်းသား data လည်းဖြစ်တဲ့အတွက်တခါလေကြတော့ဟိုတိုင်းသား data တွေမှာနည်းနည်းပိုသတိထားရတာပါလဲဆိုတော့ဟိုအခုစဉ်းစားနေတဲ့တစ်ချက်ကဟိုကျွန်တော်တို့ဗမာစကားကိုတိုင်းသား data ပြောရမယ်ဆိုကျွန်တော်တို့အခုသတင်းလုံနေတဲ့ data 50ရာခိုင်နှုန်းနားမလဲလူရတရားရှင်50လောက်ကတော့ဗမာလုံးတဲ့အိမ်မှာမပို့ဆိုတာကျွန်တော်တို့စီမှာအဓိကရှမ်းရှိမယ်တော့အခါလားဟုရှိမယ်အဲ့လိုဘာသာ3မျိုးလုံးနဲ့လေကျွန်တော်တို့ငွေကြေးအဖြစ်တော့မတက်နိုင်ဘူးကျွန်တော်တို့သူတို့စာပေနဲ့ယဉ်ကျေးမှုအတင်းနေရှိတယ်သူတို့နဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့ record ပွဲကာလမှာတော့အဲ့ဒါလေးတော့ဖြစ်အောင်လုပ်မယ်လို့ကျွန်တော်တို့စဉ်းစားထားတယ်ပေါ့နော်သူတို့ကျွန်တော်တို့ကဗမာလုံးသတင်းရယူမယ်ရေးမယ်အဲ့ဒါကိုသူတို့ဘာသာနဲ့ပြန်ခိုင်းမယ်ပြန်ခိုင်းပြီးပြန်ရိုက်မယ်ပေါ့ဥမာရုပ်တံသတင်းဆိုလဲကျွန်တော်တို့ဗမာလုံးဂျင်နာပြီးရင်သူတို့ဘာသာလေးနဲ့ဂျင်နာပေးပေါ့နော်အဲ့လိုမျိုးကျွန်တော်စဉ်းစားထားပါတယ်ဟုတ်ကဲ့ဒါကိုရုဆိုရင်ပို့ပြီးတော့စိန်ခေါ်မှုကပြီးမှမှာအခြေစိုက်တဲ့ဟိုသတင်းမီဒီယာတွေထပ်ပို့ပြီးတော့များတာရှိတယ်ပေါ့နော်ကိုရိုင်းကလည်းသတင်းရယူမှုကိုစုံနေအောင်လုပ်ရမလို့ဖြစ်တယ်လို့တစ်ချိန်တည်းမှာကိုယ့်ရဲ့သတင်းကလည်းစုံတဲ့နော်အတိုင်းဝိုင်းနေစီရောက်သွားအောင်လုပ်အောင်ဖို့ဟိုပို့ပြီးတော့စူးစမ်းရတယ်ဆိုတာမျိုးเนาะဒါကျမတို့တန်းကျွန်တော်လူငယ်တွေဥဆောင်ဆောင်ရွက်နေတဲ့ Mekong News ကအတွေ့အကြုံလေးမျှဝေပေးသွားတာပေါ့เนาะကျေးဇူးတင်ပါတယ်ဟုတ်နောက်ကိုချစ်မင်းထွန်းစီပြန်သွားပါမယ်ကိုချစ်မင်းထွန်းရေဒီအခုဆိုရင်လည်းမြစည်းမသတင်းမီဒီယာနေပြီးတော့တရိတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးသတင်းစီစဉ်နေစရိုက်တင်ဆက်နေတဲ့အချိန်ထဲမှာလည်းမြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရဆိုရွေးကောက်ပွဲမတိုင်ခင်ဒီငြိမ်းချမ်းရေးကိစ္စရပ်တွေအားလည်းဒါမတင်မကြဖြစ်နေလက်ရှိမှာရခိုင်မှာဆိုလဲဒါအင်တာနက်ဖြတ်တာအပြင်ကိုစစ်ပွဲတွေစရိုက်ဖြစ်ပေါ်နေရပေါ့နော်ရွေးကောက်ပွဲကတော့330လုံးမှလုံမယ်လို့တော့ကြေညာထားတယ်ဆိုတဲ့အခါကျတော့အကိုလက်ရှိမြင်နေရတဲ့ရွေးကောက်ပွဲနဲ့ဆက်ဆက်တဲ့ဟိုသတင်းသွားလာတွေဘယ်လိုမျိုးရှိလဲကိုဘယ်လိုမျိုးသုံးသပ်မိသလဲနောက်ဒီပြည်သူဘောအကိုအနေနဲ့သတင်းကန်းအက်ဒီတာအနေနဲ့ဟိုသတိပေးချင်တာကြိုပြီးတော့အသိပေးချင်တာဘာတွေရှိသလဲဟိုဘောကအချင်းကြီးအခုကဗာမြင်လဲဆိုတော့လက်ရှိကျွန်တော်တို့မဲဆင်းမကြင်ညာသေးဘူးပေါ့လေမဲဆင်းမကြင်ညာသေးတဲ့ဟာကကျွန်တော်တို့စောင့်ကြည့်ဖို့လိုတယ်ပေါ့ဘာလို့ဒီဘောကကျွန်တော်တို့ဒီကျုံ့ဆိုင်ရောက်ဆောင်နေရာရောလုပ်နေဘူးဒါပေမဲ့ဦးသိန်းစိန်လက်ထက်တုန်းကကြင်ညာခဲ့တဲ့ဟာနဲ့ဒီလက်ရှိဒီ NLD ဆွေးရလက်ထက်မှာပြင်ညာတဲ့အာမစောင့်ကြည့်လေးတာရေးအာကအချက်လေးချက်ရောက်သွားတယ်။အဲ့ထက်မှာဒီကတကယ်ပြဿနာတစ်ခုပါတယ်။အဲ့ဒါဘာလဲဆိုတော့မဲလက်မှတ်တွေကိုဘယ်လောက်ထိရိုက်ထုတ်မလဲဆိုတာစောင့်ကြည့်လို့မရဘူး။အဲ့ဒီဟာပြဿနာရန်ကြီးရဲ့မှန်ငယ်ငယ်လုပ်ရင်တော့မဖြစ်ဘူး။အမြတ်အခုခုလုပ်တဲ့လဲမတမာမှုတွေဖြစ်မလာနိုင်ဘူးလားဆိုတဲ့ဟာကိုစွန့်ရင်ကြရဖြစ်လာတယ်။ဘာလို့သူကအရင်ဆွေးရလက်ထက်တော့ဘလောက်ရေတွက်ရိုက်တယ်ဘလောက်ထုတ်သွားတယ်ဘလောက်မဲပြအဲ့ဒါလေးဆောင်ကြည့်ရအောင်အခုအဲ့ချက်ပြီးပေးသွားလိုက်လုံးလုံးများမဲဆောင်ကြည့်လေးလာသူဖွဲ့ကြည့်နေတာဒါလုံးလုံးများအဲ့ဒါကညီမတွေဖြစ်လာမှာမလားဆိုတော့ကျွန်တော်ဆောင်ကြည့်ရမယ်အချက်နောက်ခုရခိုင်မှာခုတိုက်ပွဲတွေဖြစ်နေရပေါ့လေတချို့ကလည်းယူကောက်ွယ်မကျင်းပနိုင်လားကျင်းပနိုင်လားဆိုဆွေးရင်ချက်တွေရှိတယ်တချို့ကလည်းဒီမြောက်ရခိုင်ပြည်နယ်ရဲ့မြောက်ပိုင်းမြို့နယ်တွေမှာမကျင်းပနိုင်တော့ဒီတောင်ပိုင်းတော့ပဲကျင်းပမယ်ဆိုတဲ့ဟာမျိုးပြောနေရတယ်ရှိတယ်ပေါ့ဒါတားလေးလက်ကျွန်တော်တို့စောင့်ကြည့်ရမှာပေါ့ဘယ်လိုအခြေအနေရှိမလဲရုပ်ောက်ပွဲကျင်းပအောင်ကျင်းပနိုင်အောင်ဆိုရင်ကျွန်တော်တို့မီဒီယာကဘယ်လိုခန့်ကန်နာကနေပေါင်းလို့ကျင်းဆက်လို့ရဥပမာကျွန်တော်တို့ပြတော်ကိုယ်စားလေးအစိုးရတက်မတော်မီးစီအဲ့ဘက်ကနေအတန်တွေကိုကျွန်တော်တို့ထိန်းညီးပေးလို့ရဒါမျိုးနဲ့ကျွန်တော်တို့ထိန်းလို့လည်းရမှာပေါ့လေဒါမျိုးနဲ့ဖြစ်တာဖြစ်တာတော့ဒါ
တော်တော်တခဏတော့ကျွန်တော်တို့အပိုင်းကကျွန်တော်မီဒီယာအပိုင်းကအဲ့လိုထင်းကြီးပြီးလို့ရမယ်သူတို့အဖွဲ့တွေကတွစ်ဆုံလို့မရဘူးဆိုကျွန်တော်တို့ကကြားနေပြစ်ဆုံလို့ရမယ်သူတို့ရဲ့ဇာတ်ကားတွေကိုကျွန်တော်တို့ဆင့်သက်ပေးလို့ရတယ်အဲ့ဒါနဲ့ကျွန်တော်တို့ဖြစ်ဆုံးလို့ရတယ်ဒါတစ်ချက်ပေါ့နေ့ကျွန်တော်လာမဲ့ရုပ်ပွဲကကိုဗစ် -19 ဖြစ်နေတဲ့အခါကျတော့မဲရုံကထပ်တိုးမှလားမတိုးဘူးလားကျွန်တော်တို့ကငြင်းခွင့်ရှိတယ်ပေါ့လေထပ်မတိုးလို့မရဘူးထပ်မတိုးရင်ပိတ်အဆင်မပြေဘူးဘာလို့6ပေကွာတွေကနေပေးရမယ့်ဟာမျိုးတွေမှာလူကြီးအနေနဲ့လက်ရှိမဲယုံတိုင်းမဲ့ဆိုရင်ဘလို့ခက်ခဲဖြစ်မှာအဲဆိုရင်ကျွန်တော်တို့ဗာပြဿနာတွေထပ်တက်လာဆိုအဲဆိုရင်အရင်နှစ်တုန်းကပေးခဲ့တဲ့လူကြီးတွေကဒီနှစ်ပေးတဲ့လူကြီးကဘယ်လောက်ကြီးရော့သွားမလဲဒီဘူးချက်တဲ့ကြီးမှာတော့ဘုရားခံပြီးတော့တော်တန်ကခိုင်မဆောင်ဘူးလက်ပြန်သွားအောင်အဲဆိုရင်ကျွန်တော်တို့ဘလို့ပုံနဲ့မဲပြလို့ရဘလို့ပုံနဲ့လွယ်လင်းကူမဲပေးလို့ရအောင်လုပ်ပေးမယ်ပြောမဲစင်းကိုရွယ်လင်းတူရှာပွေလို့ရအောင်ဘယ်လိုလုပ်ပေးမလဲစင်ကာပူတို့ကိုရီးယားမှာလုပ်သွားဆိုတာမဲစင်းကိုအွန်လိုင်းကနေရှာလို့ရအောင်လုပ်ပေးသွားတယ်ရှင်ပြီးရင်ဘယ်ပေးတဲ့ရက်ကိုထပ်တိုးမြင့်မလားဒါမှမဟုတ်အချိန်ကိုတိုးမြင့်မလားကျွန်တော်ဓာရီကြည့်လို့ရဓာရီတွေ့ရမှာပေါ့လေအဲ့အရာကိုကျွန်တော်တို့ကခေါ်ထုတ်ပြီးရေးသားပြလို့ရမှာပေါ့တင်းကန်တာတင်းမီဒီယာအခန်းကဏ္ဍလို့ရှင်ကျွန်တော်တို့စောင့်ကြည့်ရမယ့်ဟာတွေကတော့အများကြီးပေါ့လေပြန်အခုကိုယ်စလေရောင်းရွေးချယ်စီးတဲ့ဟာတွေနဲ့ပတ်သက်ပြီးလုပ်နေကြတယ်ဒါမှလည်းဘူးမှမကြီးညာသေးဘူးပေါ့ဒါမှလည်းသူ့နောက်ဆုံးတင်ရမယ့်ရက်ကလည်းမကတ်သေးတော့ခါကြတော့ဒါတွေလည်းပါတာပေါ့လေဆိုတော့ဒါမှလည်းကျွန်တော်တို့ပြည်သူအနေနဲ့ဆိုရင်အဲ့ဒါဆောင်ကြည့်ရမှာဘာဆောင်ကြည့်ရမလဲဆိုတော့တကယ်ပဲကျွန်တော်တို့ပြည်သူရဲ့အရေးကိုလုပ်ပေးမဲ့ကိုယ်စလေရောင်းကိုကျွန်တော်တို့ကပေးချစီးသိပြီးရွေးချယ်ဖို့လို့အခုတော်တော်များများဒီ95ရွေးပွဲပြီးတော့ဖြစ်သွားတဲ့လူတော်ကူတွေများများများစုပေါ့လေပြတ်တော်ထဲမှာအိတ်နေရာပဲရှိတယ်။တလောက်10သိန်းလောက်ကျွန်တော်တို့ကပေးထားတာ။အဲ့ဒါကျွန်တော်တို့ထမ်းဆောင်ထားတဲ့အခွင့်အရေးနေပေးထားတယ်။9နှစ်ဆိုရင်3,500ကျော်ရတယ်။အစိုးမတင်ဘူး။တချို့ပုံကိုယ်ရေအဲ့လိုမျိုးကိုယ်စားလှယ်ကိုကျွန်တော်တို့ဘာလို့ယူပေးမှာလဲ။ဟုတ်ပြီကျွန်တော်တို့အရေးကိုလုံးမဲ့ကိုယ်စားလှယ်ကိုကျွန်တော်ဘယ်လိုပုံစံနဲ့ယူရမလဲ။ကျွန်တော်အဲ့ဆိုရင်ကျွန်တော်ပြည်သူတယောက်အနေနဲ့ဆိုကျွန်တော်စဉ်းစားမိတာပေါ့လေ။ကျွန်တော်တို့မဲဆန္ဒနယ်မှာဘယ်သူပြိုင်မှာလဲကျွန်တော်သိအောင်လုပ်ပါဦး။နောက်ပြီး तू ကဘာတွေလုပ်နိုင်လဲဘလို့လူလဲအကျင့်စာရိုက်တာကောင်းတာမကောင်းတာ तू ကဘလို့အနေထားရှိလဲဒါကိုကျွန်တော်တို့လည်းလေ့လာ2015သင်္ကန်းကကျွန်တော်တို့ပြန်ကြည့်ပါတော့အခုဒီဘက်မှာကျွန်တော်တို့ဒီဘက်တင်မြောက်လိုက်တယ်ဒါမှမဟုတ်ကိုယ်စလဲတွေကပြန်လာပြီးမှပြည်သူကိုလာပြီးကြည်လာမှရှိဘူးပြည်သူရဲ့အထက်ခဲကိုနားထောင်လာမှရှိဘူးနိုင်ငံရေးတရားလာဟောတာပဲရှိတယ်ဒီဆုံးမှာရေမြောင်းဖောက်တယ်တင်လိုက်တယ်ဒါတော့ပဲလုပ်တာအဲ့ဒါကျွန်တော်တို့တော့မအောင်ဘူးပြည်သူတရားဝင်လို့ဆိုဒါကြီးကျွန်တော်တို့ကလေ့လာရတဲ့သုံးတက်ပြီးရင်ကျွန်တော်တို့တည်ထားရမယ်ပေါ့ကျွန်တော်တို့ဘယ်လိုပုံနဲ့ရွေးချယ်ကြမလဲကျွန်တော်တို့ရွေးချယ်လိုက်တဲ့ဟာကျွန်တော်တို့ရဲ့ဘဝပဲအဲ့တော့ကျွန်တော်တို့ရွေးချယ်မှားလို့များတော့ပါတီကိုလည်းကြည့်ရမယ်လူကိုလည်းကြည့်ရမယ်ဘူကိုလည်းကြည့်ရမယ်တကယ်ကျွန်တော်တို့လက်တွေ့လုံးလုံးနိုင်မဲ့လူကျွန်တော်တို့ရွေးချယ်ဖို့လိုရလို့ကျွန်တော်ပြောချင်ပါတယ်ဗျ။ဟုတ်ကဲ့ပါ။ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ပါ။ဒါအက်ဒီတာသတင်းခန်းအက်ဒီတာမှာသတင်းတွေကိုဒီကစီမံခန့်ခွဲပေးနေရတဲ့သူတယောက်ရဲ့လူငယ်တယောက်ရဲ့အမြင်သဘောထားတွေဖြစ်ပါတယ်။အာတကယ်သတင်းမီဒီယာကိုပြောရသလိုပဲအာသတင်းတင်ဆက်ပေးတာထက်ပိုတဲ့အခန်းကဏ္ဍတွေရှိရဲ့။အဓိကအဖြစ်ဟိုစုတွေ့လို့မရနေတဲ့လူတွေကိုဒါသတင်းအာသူတို့ရဲ့သဘောထားတွေကိုစုပြီးတော့စုစည်းပြီးတင်ဆက်ပေးတဲ့အခန်းကဏ္ဍကလည်းတကယ်ကိုအရေးကြီးရယ်ပေါ့နော်။ငြိမ်းချမ်းရေးအတွက်ပဲဖြစ်စေရွေးကောက်ပွဲကဏ္ဍအတွက်ပဲဖြစ်စေနောက်ပြည်သူတွေသိသိနဲ့သတင်းတွေကိုလည်းဒါအာစောင့်ကြည့်ရမယ့်သတင်းတွေအကြောင်းတွေကိုလည်းအာဒါရှင်းပြပြီးတော့ပါတော့ကျေးဇူးတင်ပါတယ်ကိုချင်းမင်းတို့အဆိုရင်ကျွန်တော်နောက်ဆုံးအနေနဲ့မတ်တင်ဆောင်ကိုမေးချင်ပါတယ်အဲကျွန်တော်တို့ဒီအခုလက်ရှိသတင်းမီဒီယာထဲမှာဆိုရင်သတင်းမီဒီယာတွေကပြည်သူတွေရဲ့မျက်စိတွေနားတွေဖြစ်တယ်ပေါ့နော်သူတို့တွေရဲ့အာဒီအတွေ့အကြုံတွေနဲ့ဒီအရေးချင်းတွေပို့ပြီးတိုးတက်လာမှသာလေပြည်သူတွေအတွက်အာတကယ့်ကိုအရေးသွေးပြည့်တဲ့သတင်းတွေကိုတင်ဆက်လာနိုင်မှာဆိုတော့သူတို့တွေကလက်ရှိအခြေအနေမှာဆိုသတင်းဒီအဓိကအဖြစ်ရွေးကောက်ပွဲကို cover လုပ်မဲ့သတင်းမီဒီယာသမားတွေကဘယ်လိုမျိုးအာပညာရက်တွေသင်တန်းတွေဆက်စပ်ပြီးလိုအပ်နေတယ်လဲဒါကိုပို့ချဖို့စီစဉ်နေတယ်လဲဆိုတဲ့အကြောင်းပထမမေးချင်ပါတယ်အဲပြီးတာနဲ့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံရဲ့သတင်းမီဒီယာလွတ်လပ်ခွင့်အခြေအနေလေးကိုလည်းသတ်ပေးပါလို့ဟုတ်ဟုတ်
ဟုတ်ကျေးဇူးပါဟုတ်ပထမတစ်ခုကတော့ကျမတို့မီဒီယာတွေသင်တန်းတွေလိုအပ်မယ်ဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ကျမနားလည်ရတော့ဒီဟိုအဆိုင်းရင်မြင့်တင်ရေး capacity လေးတဲ့ဟာမျိုးပေါ့နော်ဟာမျိုးဆိုတော့ကျမထင်တယ်လေတချို့ကလည်းတွေ့တုံရှိပြီးသားသင်တော့တွေလည်းအများကြီးရှိပြီးသားပါရှိပြီးသားစိညာသင်တော့တွေပေါ့နော်နောက်ရွေးကောက်ပွဲလိုဟာများရေးကြည့်ရဲ့ခါမျိုးမှာအဟိုပါလေတိုက်တွေတိုက်တွေကလည်းနောက်တော့အဖြစ်တော့စိညာသင်တော့တွေပြင်ထားတာပေါ့လေနော်ကျွေးဖို့အရေးပေါ်ဒီတရင်တွေကာပါလို့ပို့ဒီတင်းတွေကိုပေါ့ထုတ်ပြန်ပို့အဆရှိတဲ့ပြန်ဆိုရင်စီညာလည်းနောက်လို့ပြင်ထားတယ်ဒါပေမဲ့ဟိုပါတိုက်တွေရဲ့အခြေအနေရအောင်တချို့ညှိဆွမ်းအသေးလေးတွေဆိုရင်လည်းအငယ်သင်းနောက်တွေနဲ့ပြင်ထားရမှာပဲပြင်ထားရမှာပဲဒါပဲရှိတာကိုကို့မှာလူအင်အားကဒါပဲရှိတဲ့အတွက်ပြင်ထားရမှာအဲ့ခါဆိုရင်တော့ကျွန်မထင်တယ်လေအဟိုအသက်လိုဟာမျိုးတော့ချစ်ချစ်ညံ့ညံ့ပြောဖို့လိုတယ်ပေါ့နော်ဆိုတော့ဟိုနောက်တစ်ခုကတော့ကျွန်မထင်ပါတယ်ဟိုစာနယ်ဇင်းကောင်စီကလည်းအရင်လည်းထုတ်တာလည်းရှိပါတယ်ဒီ election အတွက် guideline ပေါ့လေသတင်း media guideline ပေါ့ဘာတွေကတော့ဖြင့်အာလုတ်တင်တဲ့ဟာမျိုးမလုတ်တင်တဲ့ဟာမျိုးပေါ့အဲ့တော့အဲ့တက်မှာကြည်ကြည်နက်နက်ရှိဖို့လိုတယ်လို့ကျွန်မထင်တယ်အဲ့ဒါကခုနကဟိုကိုညာလင်းထက်လည်းပြောထားတယ် bias လို့ issue မျိုးနဲ့လည်းဆက်ဆက်တာပေါ့နော်သတင်းမီဒီယာရဲ့ bias လို့ issue မျိုးနဲ့လည်းဆက်ဆက်တယ်အာနောက်ကကျွန်မတို့ကတော့ဟိုခြုံပြီးခေါ်တော့ election တော့ podium ပေါ့လေ election တော့ podium တော့ခြုံပြီးတော့ဒီ election ကြီးတစ်ခုလုံးကိုဘယ်လိုရေးကြမလဲပေါ့နောက်တစ်ခုကဟို media တော်မှာကိုကိုယ်တိုင်ရေးမဲ့လူကလည်းelections ကဘာလဲပေါ့နော်ဘာလဲ election process ကဘာလဲအဲ့ဒါမျိုးတွေကိုလည်းကြင်ညံ့ညံ့နဲ့တို့ဟာရတိဖို့လို့တယ်ပေါ့အပြည့်တချို့ဟာတွေကိုကလည်းစာဖတ်ထားဖို့လို့အင်စာပေါ့လေအင်စာလောက်ထားဖို့လို့လေကျွမ်းထင်တာကတော့တင်တန်းမဟုတ်ရင်ကိုကအင်စာလိုက်ဖတ်ဖို့လို့လေရွက်ကပ်ဝဆိုင်ရာဥပဒေတွေ new တွေကြည့်ဖို့လို့တယ်အခါကြမှာကိုကကကိုချမင်းတော့လည်းပြောလို့ကျွမ်းတို့ကစောင့်ကြည့်တော့ကိုကသိထားမှဒီစောင့်ကြည့်ရဲ့အချိန်မှာလွဲနေအောင်ကျွမ်းတို့ကစောင့်ကြည့်ပြောမှာ point out လုပ်လို့ရအောင်ပေါ့နော်ဥမာဟိုကိုစလေရဲ့ဆိုပါတော့message ရုံခွင့်ကဘလို့အချိန်ကြီးထိရတာလဲเนาะဥပမာငွေဘလောက်သုံးလို့ရတာလဲအခုဆိုရင်ဒါ social media သုံးမဲ့ဟာတွေရှိပါဘူးပေါ့အဲဒါတွေကိုစောင့်ကြည့်ဖို့လို့ဆိုတော့အားလုံးထုံပြီးပြောရရင်တော့ election တော့ coding ပေါ့လေ election တော့ coding ကတော့အရေးကြီးမယ်လို့ကျွန်မထင်တယ်နောက်တစ်ခုက ethic ကိုဟာမျိုးအရေးကြီးတယ်လို့ထင်တယ်အဲအဲ့ဒီမှာတော့ကျွန်မထင်တယ်ဟိုတိုက်တယ်နေနဲ့လည်းသူ guideline နဲ့သူရှိပဲဒါပေမဲ့အဟိုပါလေကောင်စီလိုဟာမျိုး media council လိုနေရာမျိုးကလည်း guideline ထွက်လာလိမ့်မယ်လို့ကျွန်မမျှော်လင့်တယ်။နောက်တစ်ခုကအခုကဟို electronic ခေတ်ရောက်ပြီပေါ့ဒီခေတ်ရောက်ပြီ။နောက် digital ကနေသွားကြမယ် social media ကနေသွားကြမယ်ကျွန်တော်တို့ပုံမှန်သတင်းတင်ဆက်တာထက်ကို social media digital တင်ဆက်မှုကဘာဖြစ်မလဲဆိုတာမျိုးလည်းအရေးကြီးမယ်ထင်တယ်။ဟိုလေလူတွေသိဖို့ပေါ့နော်။နောက်တစ်ခုကကျွန်မထင်တယ်ဟိုက live streaming တွေလည်းလုပ်လာကြမယ်လို့ကျွန်မထင်တယ်။ live streaming ဟို Facebook live streaming ကိုဟာမျိုး social media ကနေလုပ်လာကြနိုင်မယ်လို့ထင်တာပေါ့လေ။အဲ့ခါကြောက်လည်းကျွန်မထင်တယ်အဲ့လို live streaming လို့သင်တန်းမျိုးလည်းလုပ်အောင်ခဏချုပ်ပြင်ထားရမှာပေါ့နော်ချုပ်ပြင်ထားမှာဒါမျိုး capacity တွေနဲ့လည်းလုပ်နိုင်တယ်။အဲနောက်တစ်ခုကကျွန်မနည်းနည်းလေးရေးကြည့်ရထင်တာပေါ့နော်။သတင်းတို့သတင်းမားတွေကအဲကျွန်မ challenge မှာလည်းနည်းနည်းထည့်ပြောပါမယ်။သတင်းတို့သတင်းမားတွေကတင်တာပေါ့လာမှာပဲ။လာမှာပဲကျွန်မတို့အဲအဲ့ဟာနဲ့လုပ်မှာပဲ။အဲ့တော့မီဒီယာသမားကလေအဲ့ဒီခေတ်ကတားကောင်မဖြစ်သွားဘူးလို့ပြောပေါ့နော်။ကိုကိုရိုင်းကခံလိုက်ရတယ်ဒီကကိုကိုရိုင်းသတင်းတို့သတင်းမားရဲ့ဓာတ်ကိုခံရတယ်။ကိုကိုရိုင်းကသတင်းမားကြီးကိုကာပါလို့မိတယ်။အဲ့ဒါအရန်ရေးကြည့်ပါလေ။ကိုကကိုရဲ့အဲ့ဒါမီဒီယာရဲ့အသက်ပဲနော်။တကယ်တော့အသက်ပါပဲ။ကျွန်တော်တို့က verification ဆိုတာပါပြီးသားမီဒီယာရဲ့ဟိုအားထဲမှာလုတ်ရမယ့်လုတ်ဆင်ရမှာ verification ဟိုပေါ့ဟိုထပ်ဆင်ပြီးတော့မှကျွန်တော်တို့စစ်ဆေးရမယ်ဆိုတာပါပြီးသား။အဲ့ဟာကိုလည်းကျွန်တော်တို့ပိုင်ပိုင်နိုင်နိုင်လုတ်ထားဖို့လိုတယ်ဆိုတော့အဲ့ capacity ဘေးတွေမှာအဲ့ဒါကြီးလုပ်မယ်။နောက်ကတော့ကျွန်မဟိုလေ safety issue လည်းလိုတယ်လို့ထင်ပါတယ်။ training တွေမှာလေဘာလို့ဆိုတော့အန္တရာယ်ရှိနိုင်တဲ့ zone တွေရှိတယ်။နောက်ကတော့လူရဲ့ physical safety တမို့ digital safety ပါ။ဟိုကွာအကြီးကျယ်ကြီးရိုက်တယ်ပြီးလဲပြီးတော့ပြတ်သွားပြီဆိုရင်သွားပြီလေနော်။ဟိုကွာသွားပြီကိုဘာမှကိုမှမရှိတော့ဟိုကသွားပြီ virus ကိုက်သွားတယ်သွားပြီမရတော့ဘူး။ကိုရဲ့သတင်းချက်လက်တွေသူများကိုယူသွားရဲ့ပြဿနာရှိပါလေဆိုတော့အဲ့လို training မျိုးတွေလုပ်မယ်ထင်တယ်။ကျွန်မထင်တယ် media လုပ်နေတဲ့ဖွဲ့စည်းတွေတော်တော်များများလည်းအဲ့လို training မျိုးတွေကိုလုံးကြပါလိမ့်မယ်လုံးလဲလုံးကြဖို့ရှိနိုင်ပါတယ်ဆိုတဲ့ဟာမျိုးချင်းနေဒါကတော့ဟိုလိုအပ်ချက်တွေပေါ့နော်မီဒီယာသမားရဲ့အနေနဲ့ကတော့လေဟိုလေတင်တန်းပေးသည့်ဖြစ်စေမပေးသည့်ဖြစ်စေကို့အင်တာလေးတော့ကိုချေဖို့လိုပဲပေါ့နော်ကိုကဒီရွက်ကောက်ပွဲကာပါလုပ်မယ်ဆိုရင်ငါဘာတွေဖတ်ထားရမလဲဆိုတော့အင်တာကိုစလုပ်ဖို့လိုပြီးပေါ့ကျွန်မကထင်တယ်နောက်တစ်ခုကတော့ဟို challenge နော်ဟိုမေးလိုက်တဲ့အထက်မှာလေနော်ဟုတ်ကဲ့ challenge ကိုမေးရဲဆိုရင်အခါမှာကျွန်မမြင်တာတော့challenge ကအများကြီးရှိနေပါတယ်2020မှာ covid ပေါ့လေအရှင်းမှာကိုညာင်းထပ်ပြီးပြောသွားတယ် covid ကတကယ်လို့ main challenge ဖြစ်နိုင်တယ်ကိုဟာချင်းမင်းတို့ထောက်ပြပါတယ်ဥမာမဲယုံနေကိစ္စမဲယုံနေမှာတော့6ပြည့်ခွာပြီးမီဒီယာသမားကဝုန်းဝုန်းနဲ့သွားပြီးဘယ်လိုလဲသွားကတ်နေမလဲတော့အဲ့ဒါအရေးကြီးပါတယ်အရေးကြီးတယ် covid ကဘယ်လောက်ထိကျမတို့ restriction လုပ်လဲနောက်က covid ကိုအကြောင်းပြုပြီးတဲ့အခါမှာ media သတင်းရယူခွင့်ကန့်သတ်လိုက်တဲ့ဟာမျိုးအဲ့ဒါ challenge ဖြစ်နိုင်တယ်covid ကြောင့်ပေါ့နော်လူစုလူဝေးလုံးလုံးမြောက်မီဒီယာသမားတွေဘယ်လိုပဲကာပါလို့ရမယ်အစားရှိသဖြင့်ကန့်သတ်လိုက်တဲ့ဟာမျိုးကလည်းကျွန်မထင်တယ်အဲ့ဒါ challenge ဖြစ်လာနိုင်တယ်အဲနောက်က misinformation disinformation ပါတင်းတူတင်းမှားတွေတက်တာပေါ့အဲ့ဒါအကြီးအကျယ်လာဖို့ရှိမယ်လို့ကျွန်မထင်တယ်ဒါလည်းလာနိုင်ပါတယ်
အဲ့အရာတွေကနေတဆင့်ပဲမီဒီယာသမားတွေကိုလည်းအဲ့ဟိုဟာပေါ့လေမီဒီယာသမားတွေအဲ့ချိန်မှာကိုကကိုခံရမကရတော့ခံရမယ်အဲ့ဟာတွေကမှကိုပါမျိုးပါတစ်ခါကျရင်ကိုခံခက်ကိုလေကိုကိုယ်တိုင်လည်းနှီးပြင်တာမကြမ်းကြုံဆိုရင်မသိပြန်အောင်ဒီကမသိရဲနဲ့ကိုကိုယ်တိုင်ပါဝါဒါကြီးကတော့အစ်စ်ထင်တာပဲဆိုကျွန်မဆိုရှယ်မီဒီယာမှာခဏခဏတွေ့ရတဲ့ခါလေးကျရင်သတင်းလူတွေ share နေသတင်းတောက်တွေကိုယ်တိုင်ဖြစ်ဖြစ်နေအရင်အသေးရကြကောင်းတယ်ပေါ့နော်အဲ့ဒါမျိုးကပို့ပြီးတော့ဟိုဘက်ကစမက်ကြလာလေလုံးတဲ့လူကစမက်ကြလာလေကျွန်မတို့ကရှင်ဆိုင်ရတာပို့ခက်လေးပဲပေါ့နော်ကျွန်မရဲ့နှီးပြင်တာခက်ခဲပေါ့နော်အဲ့ဒါကြီးကပို့ပြီးခက်လာတယ်အဲနောက်တစ်ခါကျွန်မဟိုအထူးညွှန်းကြတာပေါ့လေညွှန်းကြတာမနေ့ကအ7နေမှာရှိတယ်ကျမတို့ဟိုဆရာတယောက်ရေးထားတဲ့ဆရာရဲ့နာမည်ရေးထားတဲ့စောင်းမပါဟိုစောင်းမနာမည်က work ကိုနှစ်ခန်းနေဆိုကြသူများပေါ့ဆိုတော့အဲ့မှာဟိုဆရာကဟိုဒီ journalist တွေကိုတည်တဲ့နဲ့ဟာတစ်ခုကိုထုတ်ပြီးတော့ပြောတယ်ပေါ့နော်အဲ့ဒါကတော့ကျမတို့အညွှန်းအောင်စာအိတ်ယောဂါလို့ခေါ်ပါတယ်အာဖရိကတိုက်ကနေအာဖရိကတိုက်မှာလည်းတော်တော်လေးဖြစ်တယ်ပေါ့လေနော်ဂျန်နေနေရာမှာလည်းဖြစ်ကြပါတယ်အဲ့ဒါကတော့ကျင့်ဝတ်ပြဿနာဖြစ်ပါတယ် journalist တွေရဲ့ကျင့်ဝတ်ပြဿနာဖြစ်တယ်အဲဆိုတော့ဟိုပြောလွယ်လွယ်ပြောရရင်တော့ဟိုပတ်စံပေးပြီးတော့မှတည်ရည်တဲ့ပြဿနာဖြစ်ပါတယ်ပတ်စံနေပေးတယ်ဒါပေမဲ့အဲ့ပတ်စံပြမှာလည်းအမျိုးမျိုးရှိနိုင်တယ်နော်ဘလို့ပေးတယ် organization လိုက်လည်းဖြစ်နိုင်တယ်တူတယောက်ချင်းစီလည်းပါဖြစ်နိုင်တယ်ဆိုတော့အဲ့လိုပတ်စံနေရယူပြီးတော့မှအဟိုပါလေမလှတဲ့လူအလှအောင်လုပ်တာပေါ့နော်မလှတဲ့လူအလှအောင်လုပ်လိုက်တဲ့ပြဿနာပေါ့နော်ဆိုတော့ကိုယ့်ရဲ့ media ပေါ်ကနေမလှတဲ့လူအလှအောင်လုပ်လိုက်တဲ့ပြဿနာဆိုတော့ဟိုဆရာရဲ့ဆောင်းမတဲ့မှာလည်းတွေ့ရတာမြန်မာနိုင်ငံရောက်တာနော်ရောက်နေပြီဒီ syndrome ရောက်နေပြီလို့ပြောရဲဆိုအရင်အရေးကြီးပါတယ်အဲ့ဟာရွက်ကောက်ပေါ်တဲ့အကြီးအကျယ်ပြဿနာရှိနိုင်တယ်လို့ကျွန်မကထင်တယ်မီဒီယာကိုယ်တိုင်ကိုခံအားနည်းနေရဖြစ်ပါတယ်ဒါဟိုကျွန်မပုံမှန်လေးလင်းပြောကြပါဘူးမီဒီယာရဲ့ကိုခံအားနည်းနေရနည်းနေတဲ့အချိန်မှာစာအိတ်ရောက်လာပြီဆိုရင်ကျွန်မတို့ကမလှတဲ့လူကိုနှက်ခန်းနေဆိုတော့မှာပါနော်အဲ့ဟာအရင်အရေးကြီးပါတယ်ဒီမီဒီယာကိုယ်တိုင်ကိုခံအားနည်းနေတော့ကျွန်မကတော်တော်လေးစိုးရိမ်ကြတော့ဖြစ်တယ်ပေါ့နော်ကျွန်မအဲ့ဟာမျိုးတွေတော်တော်စိုးရိမ်ပါအဲ့ဟာတွေကချဲလန်ဂျ်ဖြစ်နိုင်တယ်media speak ดิ media ကိုဟိုကန့်တက်လိုက်တဲ့ဟာအဲ့ဒါကြီးကတော်တော်လေးပြဿနာရှိနိုင်တယ်ထင်တာပေါ့လေဟုတ်ကျွန်မထင်တာပါကျန်တဲ့အများကြီးလက်ရှိနိုင်ပါသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအာတိတ်မကြခင်ကလည်းမနေ့ကဆိုရင်ကျွန်မသတင်းတွေကြာဒီအာဒီကချင်ပြည်နယ်မှာ journalist တယောက်ကဓာတ်ထိုးခင်ရတယ်ဆိုတာမျိုးပေါ့နော်ဆိုတော့ဒီလိုမျိုးသတင်းမီဒီယာအခုဆိုရင်ကျမတို့နားထောင်ခဲ့ရတယ်ဆိုရင်အာကျမတို့ဒါ generator အသီးသီးမှာဆောင်းတောင်းဝင်ထန်းဆောင်နေတဲ့ channel listen အတိတ်ကဖွံ့ဖြိုးရေးအတွက်ဆောင်ရွက်နေကြတဲ့လူငယ်တွေစီကနေအာတို့ရဲ့အတွေ့အကြုံတွေစင်ခေါ်ချက်တွေကိုမျှဝေပေးသွားတာပေါ့နော်ဒီထဲမှာဆိုရင်ကျမတို့အများကြီးကြားသိခဲ့ရမှာဆိုရင်ကိုရိုင်း generator ထောင်ထားတဲ့သူတွေအနေနဲ့လည်းအခက်ခဲတွေနောက်စင်ခေါ်မှုတွေနဲ့အပြင်ကိုရေရှည်တည်တံ့မှုအတွက်စူးစမ်းနေရတာလည်းရှိသလိုတစ်ချိန်တည်းမှာအာဒီကိုခံရမကောင်းဆိုရင် channel list တွေကိုရိုင်းကဒီတဖက်လူကအဲတိုက်ခိုက်လာတဲ့ disinformation misinformation တွေကြားထဲမှာဒီလေးစီးကြောင်းထဲမှာကိုရိုင်းတော်မျိုးပါသွားနိုင်တဲ့အခြေအနေဆိုတကယ်ကိုကျွန်တော်နိုင်ငံရဲ့ journalist တွေကပြည်သူတွေရဲ့မျက်စိတွေနားတွေဖြစ်တဲ့အကြောင်းသူတို့ရဲ့မျက်စိတွေနားတွေမှာချုပ်ဝင်မှုတွေရှိလာပြီဆိုရင်ကျွန်တော်ပြည်သူတွေရဲ့ရရှိတဲ့သတင်းချက်လက်တွေကအများကြီးမေးခွန်းထုတ်စရာတွေဖြစ်လာနိုင်တယ်ဒီအတွက်ကြောင့်မို့ကျွန်တော်နိုင်ငံရဲ့လူငယ် journalist တွေ journalist တွေရဲ့ဘဝအခြေအနေဖြတ်တန်းမှုတွေကကျွန်တော်အားလုံးအတွက်စိတ်ဝင်စားစရာကောင်းပါတယ်သူတို့ရဲ့ဘဝအခြေအနေပြင်အခုလိုမျိုးတိုက်ခိုက်မှုတွေခံရတဲ့ဆိုတဲ့အခါကျရင်လည်းပြည်သူတွေကသူတို့နဲ့အတူရပ်တည်ပြီးတော့သူတို့ကာကွယ်ပေးဖို့လည်းလိုအပ်ပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ဆွေးနွေးသွားခဲ့တာဆိုရင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လူငယ် journalist တွေရဲ့အတွေ့အကြုံတွေကိုကျွန်တော်မျှဝေသွားတယ်သူတို့တွေဘလို့ပြင်ဆင်နေပြီဆိုတော့အခုစပြီးကြားသိလာရတာဖြစ်ပါတယ်ဒီထက်ပိုပြီးအသေးစိတ်တဲ့အကြောင်းအရာတွေလည်းရွေးကောက်ပွဲနေ့တဲ့အခါမှာကျွန်တော်တို့ဒီထက်ပိုစိတ်ဝင်စားဖို့ကောင်းတဲ့ခေါင်းစဉ်တွေနဲ့မတူညီတဲ့အခြားသောလူငယ်တွေကိုဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားပါအောင်မယ်အဲကျွန်တော်တို့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဆိုရင်သတင်းချက်လက်တွေဒါရရှိဖို့အများကြီးအရေးကြီးနေတဲ့အချိန်မှာသတင်းမီဒီယာသမားတွေရဲ့အတွေ့အကြုံတွေဘဝဖြတ်သန်းမှုတွေကျွန်တော်နားထောင်ဖို့အရင်ရည်ကြီးပါတယ်ကျမတို့လည်းဒီလိုနားထောင်ပေးကြတဲ့ပရိသတ်တွေကျေးဇူးအများကြီးတင်ပါတယ်ဒီနေ့မှာတော့ဒီလောက်ပဲကျမတို့အာဒါညီကုန်းချုပ်ပါမယ်ရှင်ကျမတို့အနာတတိတန်အရောကိုအကြံပြုလို့ရဲမိကုန်းနေမင်းမြန်လို့ရဲဆိုရင်အနာတတိတန်အရော Facebook page ကနေဒါမှမဟုတ်အဲကျမတို့မြစည်းမမီဒီယာ group ကတစ်ဆင့်ကျမတို့ဆက်သွင်းနိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ကျမတို့ဖက်ပါဝင်ပေးတဲ့ speaker တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့ကျေးဇူးပါရှင်